တရားဝင်စတင်ပြီးဟောကြားနာကြအာရုံကြရအောင်ပါခောဇာတက္ကရက်1348ခုနှစ်ဒုတိယဝါဇုလဇန်15ရက်ဝါဇုလပြည့်ဓမ္မစကြာအခါတော်နေ့တွင်ရန်ကုန်တိုင်းတာမွေမြို့နယ်ကြောင်မြောင်းဩဘာလန်စကြာရန်အောင်ကျောင်းတိုက်တွင်ဆင်နွှဲခြင်းပပူဇော်ကြတဲ့ဓမ္မပူဇနီယတရားပွဲတော်၌ဟောကြားအပ်သည့်စစ်တီဆေဒတရားဒေသနာဒီကနေ့အားလုံးသောဆွေတော်မျိုးတော်များနဲ့ဦးဇင်းတို့တွေ့ကြကြုံကြတဲ့ဓမ္မတပည့်မှာစစ်တဆေဒအကြောင်းဟောတော်မှာဖြစ်ပါတယ်။ဒါကြောင့်ယနေ့နာကြားရမယ့်တရားကိုစစ်တီဆေဒလို့ပဲမှတ်ပါဘယ်လိုမှတ်ကြမလဲ။စစ်တီဆေဒပါဗျာ။သုတ်တန်နိဗ္ဗာန်ပါဠိတော်ပဓာနသုတ်တံဒေသနာတော်ထဲမှာလာတဲ့မန္နမင်းရဲ့စစ်တဆေဒအကြောင်းကိုဦးဇင်းတို့ဟောတော်မှာဖြစ်ပါတယ်။မန္နမင်းရဲ့စစ်တဆေဒကိုမြတ်စွာဘုရားကပဓာနသုတ်တံနဲ့ဟောတယ်လို့ကျေးဇူးရှင်မန္လိသတော်ဘုရားကြီးကလည်းမဂ္ဂရိဝလင်္ကာထဲမှာလင်္ကာတွေနဲ့တခန့်တနာပဲဖွဲ့ပြီးတော့ထားပါတယ်။ဒါကြောင့်ဆွေတော်မျိုးတော်များနဲ့ယနေ့ဆုံးရတဲ့ဓမ္မတပည့်မှာအဲဒီမန္နမင်းရဲ့စစ်တဆေဒတွေပိတ်ဆို့နေလို့ယောဂီပုဂ္ဂိုလ်သူတော်စင်တွေဟာမိမိသွားကျင်တဲ့နိဗ္ဗာန်ကိုမရကြပဲမရောက်ကြပဲနဲ့သန္တရာဝဲဒုက္ခထဲမှာပဲတဝဲဝဲလဲကျင်လဲနေရဘုံတွေကိုမြတ်ဗုဒ္ဓဖော်ညွှန်းပြီးတော့ထားပါတယ်။ဒါကြောင့်ဘုရားတို့ဆွေတော်မျိုးတော်တို့ဟာလည်းမိမိသွားကျင်တဲ့ခရီးကိုရောက်ဖို့ရာအတွက်ဒီစစ်တပ်ဆယ်တပ်ကိုနိုင်အောင်တိုက်ခိုက်ဖို့မလိုဘူးလား။လိုပါပါဗျာ။အဲ့ဒါလိုတိုက်ခိုက်နိုင်စွမ်းရှိကြအောင်လို့လည်းပဲမိမိတို့မှာခွန်အားဗလတတ္တိဝရိယတရားတွေပြည့်ပြည့်စုံစုံမွေးမြူပြီးတော့အာယုမှန်တဲ့ဆောင်ရွက်နိုင်ကြပါစေတော့ဆိုတဲ့စေတနာတမ္မာဆန္ဒနဲ့ဒီနေ့ဦးဇင်းတို့ဒီစက်တက်ဆယ်တဲ့အကြောင်းကိုဟောမယ်လို့ရွေးလာခဲ့ရခြင်းဖြစ်ပါတယ်လူတို့အသက်ကြာနေဖြစ်သို့နေထွက်ကယုံမိုးချုပ်မပါတတ္တဝါတို့ချမ်းသာမရဒုက္ခသဘောရှင်တော်ဟောသည်လောကသုံးမီခရီးသည်တွေ30ဘုံထဲမှာကျင်လည်ပြီးနေကြရတဲ့ဦးဇင်းတို့ဆွေတော်မျိုးတော်တို့ဟာခရီးသည်တွေနဲ့တူလာပါတယ်။ဘာတွေနဲ့တူလဲခရီးသည်တွေနဲ့တူပါဗျာ။လောကမှာခရီးသွားနေတဲ့ပုဂ္ဂိုလ်တရားဟာမိမိသွားခြင်းနဲ့ခရီးမရောက်ခင်လမ်းခေါ်လာမှာတဲစခန်းတွေပင်ညောင်ညိုရိပ်စခန်းတွေရေချမ်းစင်လေးတွေသာလာယံဇယဒွေစတွေတို့ဖြင့်တွေ့တော့လမ်းမှာအမောပြေအပန်းပြေဆိုပြီးတော့ခရီးတစ်ထောက်နားကြတယ်ဦးဇင်းတို့ဆွေတော်မျိုးတော်တို့သံဃာတဲ့ခရီးသွားနေကြတဲ့ပုဂ္ဂိုလ်တွေဟာလည်းပဲယနေ့လူဘဝဆိုတဲ့တောင်ကုန်းမှာခဏတာလာပြီးတော့အပန်းဖြေးနေတဲ့ဧည့်သည်တွေနဲ့မတူဘူးလားတူပါပါဗျာလူဘဝကနေပြီးတော့ကျွန်းတောင်ကုန်းဘောကပြန်လို့ရှိရင်ဘယ်ကိုပြန်ရမယ်ဆိုတာဘယ်လိုပုဂ္ဂိုလ်မှမသိနိုင်ကြတဲ့မသိစကောင်းတဲ့အကြောင်းတရားတွေဖြစ်ပါတယ်ဒါကြောင့်ဒီဂရိတရားတွေထဲမှာဒေဝဂရိမနုဿဂရိပေတဂရိနိရိယဂရိတိရသာနာဂရိဆိုတဲ့အဲ့ဒီဂရိတရား5မျိုးထဲမှာဘယ်လမ်းကြောင်းကိုဘယ်လိုပုဂ္ဂိုလ်တွေဘယ်လိုသွားကြရမှာပဲလို့ဘယ်သူမှအတိအကျမသိနိုင်တဲ့ခရီးသည်တွေဖြစ်နေကြတော့မိမိတို့ကျုံနေရတဲ့ဘဝယုံနာနေပြန်သုံးသပ်ကြည့်လိုက်တဲ့အခါကျတော့လေကျုံနေရတဲ့ဘဝယုံနာတွေဟာမနစ်ခရဲကရှိနေတီးနေတဲ့ထင်ရတဲ့ယုတ်ဒီနံတွေဟာယခုလိုညပိုင်းကြတော့မနေ့ကယုံနာနေရှိသေးရဲ့လားမရှိပါဘူးဗျာကြောက်ကုန်ပါပြီချုပ်ကုန်ပါပြီတဲ့ဘာနဲ့ဥပမာပေးထားလဲဆိုတော့ကြာကောင်းနဲ့ဥပမာပေးထားပါတယ်လူတို့အသက်ကြာနေဖြစ်သို့နေထွက်ကယုံမိုးချုပ်မပါတတ္တဝါတို့ချမ်းသာမရဒုက္ခသဘောရှင်တော်ဟောသည်လောကသုံးမီခရီးသည်တွေကြာကောင်းလေးလှလှပပလန်းလန်းဆန်းဆန်းပွင့်နေတယ်မနေ့မို့တော့အလင်းရောက်တော့နေအယုံလေးနဲ့ပွင့်နေသိပ်လှတာပဲအဲ့ဒီနေအယုံလေးနဲ့ပွင့်နေကြာပန်းတည်ပင်လည်းနေ့လေ12နာရီလောက်ကြတော့နေရောင်ကြီးကညှိုးနွမ်းအောင်လှုပ်လိုက်တော့ကြာပန်းလေးလှသေးရဲ့လားမှန်ပါဗျာဦးဇင်းတို့စေတော်မျိုးတော်တို့ဟာလည်းဇာတိကစပြီးတော့ညှို့ညှို့ပြိုးပြိုးနဲ့ကျင်လဲလာခဲ့ရတဲ့ရုပ်တွေနာမ်တွေဟာတဖြည်းဖြည်းနဲ့ဇရာပိုင်းကိုဝင်ရောက်လာရပြီဆိုတော့
နှုတ်ပြသေးရဲ့လား နှုတ်ပြပါဗျာ တဖြည်းဖြည်းနဲ့ရင်းနဲ့နေရာရောက်လာတယ်ဟောင်းနဲ့နေရာရောက်လာတယ်တဖြည်းဖြည်းနဲ့ဆွေးမြေ့ရင်းယူပြီးတော့မိမိအလိုတိုင်းမကြနိုင်တဲ့အနတ္တသဘာဝတွေတဖြည်းဖြည်းပြနေပြီပဲမဟုတ်လား မှန်ပါဗျာ အဲ့ဒီလိုပြနေတာတွေကိုမိမိတို့ကအချိန်ကာလကောင်းလေးတွေနဲ့တို့ကြုံနေတဲ့အခါမှာတို့အတွက်လည်းပဲကောင်းမွန်မြင့်မြတ်တဲ့အချိန်တွေနဲ့ရရှိနိုင်အောင်သူတော်ကောင်းတို့ထုံနှလုံးမူပြီးကျင့်သုံးမှတော်တော့မှာပဲလို့ပညာရှိသူတော်ကောင်းတွေကအချိန်ကိုဒီလိုတန်ဖိုးထားတယ်မဟုတ်လား မှန်ပါဗျာ ပညာရှိသူလူဒီကတရားကိစ္စမရှိကြပဲလောကကြီးရာအတုကာလင်ရှိကြနိညာလွန်သမျှကိုကာလအမြတ်ရေမမှတ်ဘူးကျင့်ဝခိုင်ကြီးဆောက်တီးမပြည့်ထူသည့်ရမှအသက်ရှင်မြတ်ရည်တွေ့မှတ်၏လောကလူတွေအသက်မသေးသေးသမျှအသက်ရှင်နေသေးသမျှအချိန်ကာလတွေမှာကောင်းသောအသက်ရှင်ခြင်းနဲ့ရှင်းကြတယ်တချို့လည်းပဲမကောင်းသောအသက်ရှင်ခြင်းတွေရှင်းကြတယ်ကောင်းသောအသက်ရှင်ခြင်းမကောင်းသောအသက်ရှင်ခြင်းဆိုတာကတော့မိမိတို့ပြုနေတဲ့ကံနဲ့ခွဲပြီးတော့ပြောမှရပါလိမ့်မယ်မိမိတို့ပြုတဲ့ကံနဲ့ကုသိုလ်ဓမ္မတွေကြိုးစားပွားများအားထုတ်နေကြတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်အတွက်ကောင်းသောအသက်ရှင်ခြင်းလို့ဒီလိုမဆိုသင့်ဘူးလား ဟုတ်တယ်ပါဗျာ အကုသိုလ်ဓမ္မဒုစရိုက်ဒုရာဇီဝတရားတွေနဲ့တရားစိုးတွေနဲ့လွှမ်းမိုးပြီးတော့ကျင်းလည်နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်အတွက်အသက်ရှင်ခြင်းဟာအသက်ရှင်ကောင်းခြင်းမဟုတ်ဘူးလို့ဒီလိုဆိုရတယ်နော် မှန်ပါဗျာ ဒါဖြင့်ဦးဇင်းတို့ဇေတော်မျိုးတော်တို့ကသူတော်ကောင်းထုံနှလုံးမူပြီးတော့ကျင့်သုံးလိုကြတဲ့ပုဂ္ဂိုလ်တွေဆိုတော့မိမိတို့ရဲ့အသက်ရှင်ခြင်းဟာအလွန်ကောင်းမွန်မြတ်မြတ်တဲ့အသက်ရှင်ခြင်းဖြစ်အောင်ဆိုပြီးတော့တရားဓမ္မတွေနေ့စဉ်အားထုတ်တရားဓမ္မတွေနေ့စဉ်ကြားနာယခုလိုဥပုသ်နေ့တွေကြတော့လည်းပဲဥပုသ်နေ့၈ပါးသီလ၉ပါးသီလတွေထိညစောင့်ညနဲ့ဆိုတော့ဦးဇင်းတို့ဇေတော်မျိုးတော်တို့ကျင်လဲပြီးတော့နေရတဲ့ယခုအချိန်ပိုင်းတွေဟာအချိန်ကောင်းပဲမဟုတ်ဘူးလား မှန်ပါဗျာ ပညာရှိသူလူဟုဒီကတရားကိစ္စမရှိကြပဲလောကရေးရာအာထုတ်ကလည်းရှေးကြနေညလွန်သမျှကိုကာလအမြတ်ရေမမှတ်ဘူးတဲ့ပညာရှိတဲ့ပုဂ္ဂိုလ်တွေကမိမိလှုပ်ရှားလာခဲ့တဲ့ဘဝတွေပြန်စဉ်းစားလိုက်တဲ့အခါအိုးငါလောကရေးရာတာရေးသမီးရေးစီးပွားရေးကိစ္စရရေးရွာရေးကိစ္စစသည်တို့နဲ့သာအချိန်တွေကုန်လာခဲ့တယ်ကိုယ့်အတွက်ကိုယ်ရေးကိုယ်ရဘာဝနာကိစ္စတော့ဖြင့်ငါမှမရှိသေးပါတကားလို့တွေးပြီးတော့တရားအလုပ်တွေလုပ်ကြတယ်အဲ့ဒီတရားအလုပ်ကိုအသက်50ရောက်နေတဲ့ပုဂ္ဂိုလ်တွေကအသက်50မှတတိရတယ်ဆိုရင်အသက်50မှစပြီးတော့တရားအထုတ်ကြတယ်အသက်60ရောက်တဲ့ပုဂ္ဂိုလ်တွေအသက်60ရောက်မှတတိရတယ်ဆိုရင်လည်းအသက်60မှတတိယလို့အထုတ်ကြတယ်အဲ့ဒီလိုမိမိတို့အားထုတ်တဲ့ရက်ကစပြီးတော့ငါဟာအသက်ရှင်းနေတဲ့ပုဂ္ဂိုလ်ပဲလို့ဒီလိုသတ်မှတ်ကြတဲ့တရားအာမထုတ်ခင်တုန်းကအသက်ရှင်နေတာတွေကိုအသက်ရှည်တယ်လို့မသတ်မှတ်ဘူးတဲ့ဒီလိုဆိုတယ်နော် မှန်ပါဗျာ ပညာရှိသူလူဒီကတရားကိစ္စမရှိကြပဲလောကရေးရာအတုကလည်းရှိကြနေညလွန်သမျှကိုကာလအမြတ်ရေမမှတ်ဘူးကျင့်ဝတ်ခိုင်ကြီးဆောက်တည်မပြည့်ထိုသည့်ရစ်မှအသက်ရှင်မြတ်ရည်တွေ့မှတ်၏တဲ့ကျင့်ဝတ်တရားတွေစုံစုံလင်းလင်းနဲ့ကိုယ်တိုင်ဘာဝနာအမှုတွေကြိုးစားပွားများအားထုတ်တဲ့နေ့ကစပြီးတော့ငါဟာအသက်ရှင်နေတဲ့သူပဲလို့အချိန်ကာလကိုရည်တွေ့မှတ်ခဲ့ပါတယ်တဲ့ဒါကြောင့်ဦးဇင်းတို့ဇေတမျိုးတော်တို့ဟာလည်းသူတော်စင်းတို့ထုံနှလုံးမူပြီးတယ်ဒီလိုပဲသတ်မှတ်နိုင်အောင်ကြိုးစားကြရမယ်လို့တရားတော်လုံးတန်ဋိဌာန်ချရမယ်နော် မှန်ပါဗျာ မဟာပုရိဘောဓိမုံရင်လောင်ပုံးပွင့်ငါသေမင်းရန်ကိုခွင်းဖြူအံငါစုံစမ်းရှာ၍ချင်းရကြံတွေးညံစစ်စေကအဝေးမဟုမြင်တော်မူ၏မြတ်စွာဘုရားအလောင်းတော်ဖရာဖြစ်ခါနေတော့ကစဉ်းစားတော်မူတယ်ဩနေတိုင်းဒီလိုရက်တွေပဲတွေ့လာခဲ့တယ်မနဲ့မိုးလင်းတော့လဲဒီလိုနေတွေပဲထွက်လာတာတွေ့ရတယ်ညရောက်ပြန်တော့လဲဒီလိုလတွေထွက်လာတာပဲတွေ့ရပြန်တယ်နေတိုင်းဒီလိုအစားတွေစားပြီးတော့ဒီအရာဝတ္ထုတွေကိုပဲမြင်နေရပြန်တယ်ဒီလိုဆိုတော့တနေ့အသက်ရှင်ပြီးတော့နေတာဘာများထူးသေးတော့ငါအတွက်ထူးခြားတဲ့အသိအမြင်နေမရခဲ့သေးပါတကားလို့ဘုရားအလောင်းတော်ကြီးမစင်စားဘူးလား စဉ်းစားပါဗျာ ဘုရားတို့ဇေတော်မျိုးတော်တို့လည်းယခုအသက်ရှင်နေတဲ့အချိန်ပိုင်းကိုကြည့်လိုက်ပါ
အသက်ရှင်နေတဲ့အချိန်မှကြည့်လိုက်တော့အိမ်မှာနေတဲ့ပုဂ္ဂိုလ်တွေကနေ့တိုင်းဒီသားသမီးတွေမြင်မနေရဘူးလားမြင်နေရပါဗျာနေ့တိုင်းမဒီလိုကြီးပဲစားဖို့တောက်ဖို့ဈေးသွားလိုက်ကြအောင်ဟာတော့ကြပြန်လာချက်လိုက်ကြပြုတ်လိုက်ကြအောင်စားလိုက်တောက်လိုက်ကြအောင်နဲ့ဒီလိုအာဟာရတွေပဲစားမနေရဘူးလားစားနေရပါဗျာအဲဒီလိုနဲ့ကြီးပဲရှည်ကြလာခဲ့တာသေမင်းရံကိုခွင်းဖြူနိုင်တဲ့တရားတွေမဟုတ်ဘူးဆိုတာတော့ဒီအလုပ်တွေကသာရကပြနေပြီနော်မှန်ပါဗျာသေမင်းရံကိုခွင်းဖြူနိုင်တဲ့လုပ်ငန်းတွေမဟုတ်သေးဘူးဈေးသွားလိုက်ပြန်လာလိုက်ချက်လိုက်ပြုတ်လိုက်စားလိုက်တောက်လိုက်သားရည်သမီးရည်ကိစ္စတွေဆွေးနေတဲ့စီးပွားရေးကိစ္စတွေတိုင်းမလိုက်ဆောင်ရွက်လိုက်နေဆိုတော့အဲ့ဒီလုပ်ငန်းတွေကသေမင်းရံကိုခွင်းဖြူနိုင်တဲ့လုပ်ငန်းတွေမဟုတ်သေးဘူးဆိုတာထင်ရှားနေတယ်နော်မှန်ပါဗျာမြတ်စွာဘုရားအလောင်းတော်ကြီးကတော့စဉ်းစားလိုက်တာသေမင်းရံကိုခွင်းဖြူနိုင်တဲ့တရားဘယ်နာရှိပါလိမ့်မတော့လို့စဉ်းစားတော့ဝေးဝေးမှမဟုတ်ဘူးတဲ့နီးကလေးတဲ့ဘယ်လိုတဲ့လဲနီးကလေးပါဗျာနီးကလေးဆိုတာဘာလောက်နီးတော့ဆိုတော့ဒီခန္ဓာကိုယ်မှာကတ်နေတဲ့တရားကဘယ်မှာကတ်နေတယ်ခန္ဓာကိုယ်မှာကတ်နေတာဗျာမဟာပုရိဘောဓိမုံရင်လောင်းပုံပွင့်ကသေမင်းရံကိုခွင်းဖြူအံ့ငါစုံစမ်းရှာ၍ချေရကြံတွေးညံစစ်စေကအဝေးမဟုမြင်တော်မူ၏ဝေးဝေးမှမဟုတ်ဘူးတဲ့ဒီခန္ဓာကိုယ်မှာပဲလာပြီးတော့မြင်တာကိုဘာကြောင့်လဲဆိုတော့ဒီခန္ဓာကိုယ်ရွေးကလေငယ်ငယ်တုန်းကနဲ့မတူပဲတဖြည်းဖြည်းနှုတ်ပြိုးကနေရင်လားထိုင်မိုင်းလားခါကိုင်းလားနားထိုင်လားပါတိုင်းလားဆံဖြူလားသွားကြွေးလားမျက်စိတွေမှုံလားနဲ့ဆိုဒီလိုတရားတွေပြပြီးတော့နေတော့တရားဆိုတာဝေးဝေးမှရှားရမှာမဟုတ်တော့ဘူးဒီခန္ဓာကိုယ်ထဲမှာရှားရမှာပါတကားလို့မြတ်စွာဘုရားလောင်းတော်တို့မြင်တော်မူခဲ့သလိုဦးဇင်းတို့ဆွေတော်မျိုးတော်တို့မြင်ဖို့မလိုဘူးလားလိုပါပါဗျာအဲ့ဒီလိုမြင်တော်မူတဲ့အခါကျတော့မြတ်စွာဘုရားကဟုတ်ပြီဒီသေမင်းရံကိုခွင့်ပြုနိုင်ဖို့ရာအတွက်ဘယ်လိုအန္တရာယ်တွေများရှိသလဲလို့တွေးလိုက်တဲ့အခါကျတော့စစ်တပ်ဆယ်တပ်ကိုတိုက်ရမယ်လို့ဒီလိုမြင်တာတဲ့အဲ့ဒီစစ်တပ်ဆယ်တပ်ကိုတိုက်ရမှာပဲလို့မြင်တော်မူတော့စစ်တပ်ဆယ်တပ်ကဘသူရဲ့စစ်တပ်တွေလဲဆိုတော့မာနရဲ့စစ်တပ်တွေတဲ့မာနကလွတ်ထားတာတဲ့ဘသူကလွတ်ထားတယ်မာနကလွတ်ထားတာမာနကလွတ်ထားတဲ့စစ်တပ်ဆယ်တပ်ကိုငါသည်ကြော်လွှားနိုင်မှသာလင်သေမင်းရဲ့ရံကိုဖွင့်ဖြိုနိုင်ပေလိမ့်မယ်လို့မြင်တော်မူတော့ပထမဥစွာတမတော်ဖော်ထုတ်လိုက်တော့ကာမတေပထမသေနာဘုရားကြီးလိုဟောတယ်နော်မှန်ပါဗျာကာမတေပထမသေနာကာမကိလေသာအာယုံကာမဂုဏ်ဆိုတဲ့တရားတို့ကိုတေသင်မနမေဤပထမရှိဥစွာသောသေနာစတ္တဟု၍ဝုဇတိမုတ်ချယူမှခေါ်ဆိုအလေတော်တည်းပထမဥစွာတွေ့ရမှာကကာမတမတော်ကြီးတဲ့ဘာတမတော်ကြီးတဲ့ကာမတမတော်ကြီးပါဗျာဤလူခပင်ကိုအတွင်းဝဲသေမင်းဆိုးညက်ဘိုးပါဆက်ကလူဖြစ်ကြလားလူတို့ရွာ၌ဓမ္မတာတံတန်ငန်းငန်းနှင့်ဆွဲလန်းရွယ်ပြူငယ်တန်းစုတို့ကိုဝတင်အောင်ဥဆောင်ဖွဲ့တီးจิตတောင်စီ၍စူလီပြင်သပြန်သင်စားကရှင်ကြမြူကြသဘာဝတိုင်းမိမယောက်ျားတတ်သောအဖြစ်ရည်သာတဏံချစ်ဆက်ဆံလျက်တဏံမေတ္တာကြောင့်ဝင်ကလင်ကိလေသာကိစ္စအိယာချသောကာမစတိစေဥမီပထမဆုံးကာမတမတော်ကြီးမတွေ့ဘူးလားတွေ့ပါရဲ့ဗျာအမျိုးသားအမျိုးသမီးတွေအသက်အရွယ်ငယ်စဉ်ကနေပြီးတော့နေတဲ့ဘုံကလည်းကာမဘုံကြီးမဟုတ်လားမှန်ပါဗျာကာမဘုံကြီးထဲမှာဖြစ်လာတဲ့တတ္တဝါတွေကလည်းကာမတတ္တဝါတွေပဲမဟုတ်လားမှန်ပါဗျာကာမတတ္တဝါတွေတွေ့နေတဲ့အာယုံကလည်းပဲကာမအာယုံတွေပဲမဟုတ်ဘူးလားမှန်ပါဗျာကာမအာယုန်တွေတွေ့လိုက်တော့ဇောဝီထိစိတ်အစဉ်တွေကကာမဆိုတဲ့ဇောတွေမစောဘူးလားမှန်ပါဗျာကာမတရဝါကာမရွာ၌ကာမရမဏကာမသဘောကာမဇောဖြင့်တလောဘဟိတ်ပိတ်မြမသိညင်ညူပြီလို့မန္တိစတော်ကြီးမဂတွေပါလင်္ကာမှာရေးတယ်ကာမတရဝါတွေကာမရွာမှာကာမရမဏကာမအာယုံကာမဇောတွေနဲ့စုံပြီးတော့နေကြတော့ကာမဘုံတွေကမထွက်နိုင်အောင်ဖြစ်နေကြတာအဲ့ဒီလိုကာမဘုံတွေကမထွက်နိုင်မှုဆိုရင်တော့အဲ့ဒါမန္နမင်းရဲ့နံပါတ်1စစ်တပ်ကြီးကိုရှုံးပြီတဲ့ဒီလိုမဟုတ်လားမှန်ပါဗျာဒီလိုမရှုံးရအောင်လို့တော်လှန်ရမှာနော်မှန်ပါဗျာဒီလူခပင်ကိုအတွင်းဝဲသေးမင်းဆိုညေဘိုးပါဆက်က
လူဖြစ်ကြလားလူတို့ရွာ၌ဓမ္မတာတန်းတငန်းငန်းနှင့်ဆွဲလန်းရွယ်ပြူငဲတန်းဆိုတို့ကိုကိုတင့်အောင်ဥဆောင်ဖွဲ့တိจิตတောင်စီ၍စုလီပြင်သပြန်သင်စားကငငယ်ရွယ်ရွယ်တုန်းကသိပြီးတော့လှရင်ပကျင်တော့အမျိုးသားတွေဟာလည်းပဲအတန်ဩဇာလူပြိုဖြစ်စာအချိန်ကာလဆိုလို့ရှိရင်မိမိကိုယ်သိပြီးတော့ပြင်ကြတာကိုအမျိုးသမီးပိုင်းကြည့်လိုက်တော့လေအမျိုးသမီးတွေဟာလည်းပြင်ကြဆင်ကြတာပဲအပြန်သင်စားငှက်ကလေးများလို့အပြန်သင်စားငှက်ကလေးတွေဆိုတာမရေမရနဲ့ဟိုကိုင်းသွားနာရမလို့ဒီကိုင်းသွားနာရမလို့အတောင်ပန်းလေးအားကိုးပြီးတော့သိပြီးတော့ပြန်နေတာကိုအဲဒီလိုပဲအမျိုးသားအမျိုးသမီးတွေဟာလည်းပဲအသက်14 6နှစ်လောက်ရောက်လာတော့မိမိရဲ့အလှအပလေးကိုသိပြီးတော့ပြရင်တော့ပြင်မှုဆင်မှုတွေမပြုကြဘူးလားပြုကြပါလေဗျာပြန်သင်စားကရှင်ရမြူကြသဘာဝတိုင်းမိမယောက်ျားတတ်သောအဖြစ်ရည်စားတဏ္ဍချစ်ဆက်ဆံလျက်တဏ္ဍမေတ္တာကျွမ်းဝင်ကလင်ကိလေသာကိစ္စအညာချတော့တုံးနဲ့တူတယောက်နဲ့တယောက်ချောတာလေးတွေလှတာလေးတွေကြည်ရင်ရှူရင်လည်းပဲမေတ္တာစကားသက်သာစကားလေးတွေပြောရင်ဆိုရင်လည်းပဲတဖြည်းဖြည်းနဲ့အိမ်တောင်တဲ့ဘဝကိုရောက်လာခဲ့ကြတာပဲအဲ့ဒီလိုအိမ်တောင်တဲ့ဘဝရောက်လာလို့ရှေးဥစွာအိမ်တောင်ချလိုက်ပြီဆိုတာနဲ့ကာမတမတော်ကြီးကိုမကြောနိုင်တော့ဘူးလို့ဒီလိုဆိုလို့လေနော်မှန်ပါဗျာအဲ့ဒီကာမတမတော်ကြီးဟာနံပါတ်တဲ့မနမင်းရဲ့စတိတော်ပဲတဲ့ဒီမနမင်းရဲ့စတ္တဖြစ်တဲ့ယူပါတတ္တကန္ဓာရတဖောတဘလို့ခေါ်တဲ့အာယု၅ပါးကာမဂုဏ်တရားဆိုတဲ့တမတော်ကြီးကိုမပြိုခွန်းနိုင်ဘူးဆိုရင်တော့သေမင်းရဲ့ယံကလွတ်ပါဦးမလားမလွတ်ပါဘူးဗျာအဲကြောင့်သေမင်းရဲ့ယံကိုလွတ်ချင်လို့မြတ်စွာဘုရားအလောင်းတော်အော်ငါကာမတမတော်ကြီးကိုနိုင်အောင်တိုက်ရလိမ့်မယ်ဆိုပြီးတော့တောထွက်တော်မူခဲ့တာမဟုတ်လားမှန်ပါဗျာကာမတမတော်ကြီးကိုနိုင်အောင်တိုက်ခဲ့လိုက်ပြန်တော့ဒုတိယအာရတိဝုဇ္ဇတိဒုတိယအာရတိဝုဇ္ဇတိအာရတိပြည့်ရည်ခြင်းကိုဒုတိယမန္နမင်းရဲ့ဒုတိယစက်တဟု၍ဝုဇ္ဇတိမုတ်ချယူမှခေါ်ဆိုအပ်လေတော့တည်းကာမဆိုတဲ့တမတော်ကြီးကိုကြော်ပြီးတော့လာပြန်တော့ဒုတိယတွေ့ရတဲ့တမတော်ကြီးကအာရတိတဲ့ဘာတတ်တယ်လဲအာရတိပါဗျာအာရရရတိရအာရတိဗမာလူပြောတော့ပြင်းတာတဲ့ဗမာလူဘယ်လိုခေါ်ကြမလဲပြင်းတာပါဗျာပြင်းတယ်ပေါ့ယင်းဒီကိုဖြစ်ခွာထွက်နှံ၍ယသိယဟန်တော်သို့မြန်းလျက်သင်္ကန်းဝနှီးဖြစ်တာပြီလေညင်းညင်းငွေငွေသူတော်လေး၌မမွေလျော်၌မိုင်တချီကြီးပြင်းကြီးဖြင့်အရတိမြည်ရဒုတိယစတိတက်လာတိဒုတိယတမတော်ကြီးကပြင်းတာဒုတိယတမတော်ကပါပြင်းတာပါဗျာဦးဇင်းတို့ယဟန်တော်များအေယာတီထောင်လူပေါင်းလောကကခွာပြီးတော့ယဟန်ဖြစ်လာတယ်ယဟန်ဖြစ်လာတဲ့အခါကျတော့သာသနာတော်မှာမပြောတာသာသနာတော်မှာညင်းငွေ့နေတာအဲ့ဒါဒီအရတိဆိုတဲ့တမတော်တဲ့အရှုံးပေးနေတာလို့ဒီလိုဆိုပါတယ်သာသနာတော်ထဲမှာပြောအောင်ပရိယလုပ်ငန်းနဲ့ဖြစ်စေပฏิပါလုပ်ငန်းနဲ့ဖြစ်စေနေကြရတယ်လူပြင်းဆိုလို့ရှိရင်တော့ပြင်းတဲ့အကြောင်းတွေပဲသူကအကြောင်းပြနေတော့မှာပဲလူပြင်းဆိုတာအပြင်း6ပါးရှိတဲ့လူပြင်းတို့သွေးကျင့်မှုရေကအေးလိအေဟုပူလိပူစွာညာလိညသောစောလိစောစွာဆာလိဆာနှင့်ဝါကားတို့လင်းဝမ်းတောင်တင်းဟုအပြင်းဖို့သာရိုးမယ်ရှာ၍လိုရာကိစ္စမပြုရဘူးတဲ့မန္တိစတော်ဘုရားမဂ္ဂဒေဝမှာလေတခါတည်းအပြင်းသမား6ပါးဆိုပြီးတော့ဟောထားတာလူပြင်းတို့သွေးကျင့်မှုရေကအေးလိအေဟုအေးပြန်တော့လေအေးလုံးလို့အလုံးမလုံးချင်ဘူးတဲ့ပူပြန်တော့လေပူလုံးလို့အလုံးမလုံးချင်ဘူးတဲ့မနဲ့ဇောကြီးကြပြန်လဲဇောလုံးပါတယ်ဖြီးကိုအေးတော်မွာသေးဘူးတဲ့ညမိုးချုပ်ပြန်တော့လေမိုးချုပ်သွားပြီသွားရလာရခက်ပါပြီကနဲ့အလုံးမလုံးဖြစ်ဘူးတဲ့သမင်းမစားရသေးပြန်တော့လေဘိုက်ကစားလိုက်တာဆိုတော့အလုံးမလုံးဖြစ်ဘူးတဲ့စားပြီးပြန်တော့လေပဲဘိုက်တောင့်နေပြန်ပြီတောင့်တက်နေပြန်ပြီအလုံးမလုံးဖြစ်ဘူးတဲ့အဲ့ဒီလိုနဲ့အလုံးမလုံးဖြစ်ဘူးဆိုရင်ဦးဇင်းတို့ဆွေတော်မျိုးတော်တို့ကသင်မင်းရဲ့ရံကိုတော်လာနိုင်မှာမလားမတော်နိုင်ပါဘူးအဲ့ဒီလိုမတော်လာနိုင်တော့ဦးဇင်းတို့ရဟန်းတော်များလောကဖြစ်စေလူလောကမှာဖြစ်စေသာသနာတော်လောကမှာပဲဖြစ်စေမိမိရဲ့အတွက်ဘာဝနာလုပ်ငန်းတွေလုပ်တဲ့ပုဂ္ဂိုလ်တွေဟာဒီလိုပြည့်ရည်ခြင်းကိုတော်လာနိုင်မှသာနဲ့လုပ်လို့ရကြတယ်မဟုတ်လားမှန်ပါဗျာပြည့်ရည်နေဦးမယ်ဆိုလို့ရှိရင်တော့ဖြင့်ဒီပြည့်ရည်ခြင်းဆိုတဲ့တမတော်ထဲမှာပဲအရှုံးပေးပြီးတော့သင်မင်းရဲ့ရံကိုမခွန်းနိုင်ဘူးမနိုင်နိုင်ဘူးတဲ့ဒါကြောင့်မလို့ဒုတိယတမတော်ကြီးကအာရတိတမတော်ကြီးတဲ့
ယင်းဒီကိုဖြစ်ခွာထွက်နိုင်၍ယသိယဟန်တော်သူမြန်းလျက်သင်္ကန်းဝနှိဖြစ်တာပြီလီညီရင်ငွေငွေသူတော်လေး၌မမွေလျော်၌မှိုင်းတချိကြီးပြင်းဤဖြင့်အရတိမိယဒုတိယစတိတက်လာသည်ယဟန်တော်တွေလည်းမဟုတ်ပါဘူးတဲ့ယောဂီအမျိုးကောင်းသားတွေအမျိုးကောင်းသမီးတွေဟာလည်းပဲဒီအရတိဆိုတဲ့စစ်တပ်ကိုတော်တော်ကိုတိုက်ခိုက်ရပါတယ်မိမိတို့ရိတ်သားဌာနသွားမယ်စစ်ကြရအောင်ကြောင်းသွားပြီးတို့တရားနာအောင်မယ်တရားအထုတ်အောင်မယ်ဆိုပြီးတော့အိမ်ကခွာထွက်နိုင်ခဲ့တာဟာဒါပထမတတ်မတော်ကြီးကိုနိုင်ခဲ့တာပဲမဟုတ်လား မှန်ပါဗျာ ကာမဆိုတဲ့တတ်မတော်ကြီးခွာပြီးတော့အိမ်ကထွက်လာခဲ့တဲ့ဥစ္စာယခုကြောင်းရောက်တဲ့အခါကျတော့ပြင်းနေမယ်ဆိုလို့ရှိရင်တော့အဲ့ဒါဒုတိယတတ်မတော်ကြီးမှာရှုံးမယ်လို့ဒီလိုဆိုတယ်နော် မှန်ပါဗျာ တတ္တယတမရောတတ္တယခုတ်ပိပါတာတေခုတ်ပိပါတာဆာလောင်မုတ်သိချင်းကိုတေသင်မနမေတတ္တယစတဝေဝဇတိမုတ်ချယူမှခေါ်ဆိုအပ်လေတော်တည်းတတ္တယမြောက်တွေ့ရမယ်တမတော်ကြီးကပါဠိလိုတော့ဖြင့်ခုတ်ပိပါဒလို့ဒီလိုခေါ်ပါတယ်ခုတ်ပိပါဒတတ်တဲ့ဗာတတ်တယ်လေ ဟုတ်ပြီပါပါပါဗျာ ဗမာလိုပြန်ရင်တော့ဆာလောင်မွတ်သိမ့်မှုတဲ့ဗမာလိုဘယ်လိုဆိုကြမလဲ အာဘုသိပါဗျာ ဓမီထုမရှင်ဘာဝ၌ဟာရရှာစားသူတစ်ပါးနှင့်စัญญာ၍သာသက်မွေးရာကြောင့်လူခာနေညာမစားရ၍ဝမ်းလျက်နွမ်းဤခုတ်ပိပါသာနှိမ့်ဆက်စွာဖြင့်ဆာလောင်ဒုက္ခတတ္တယဆက်ထပ်၍ရ၏တဲ့ဒုတိယတမတော်ဖြစ်တဲ့အရတိတမတော်ကြီးကိုတော်လှန်ပြီးတော့လာခဲ့ပြန်တော့တတ္တယတွေ့ရမယ်တမတော်ကြီးကဆာလောင်မွတ်သိမ့်မှုပါပဲတဲ့ဘယ်လိုဆာလောင်မွတ်သိမ့်သလဲဆိုတော့ယဟန်တော်ဒီလောကကြီးယဟန်တော်ဒီလောကဟာခြေတော်မျိုးတော်တရားဓမ္မတွေထံမနေ့9နာရီ10နာရီဆိုလို့ရှိရင်သပိတ်ပိုက်ပြီးဆုံးကန်ကြွပြန်လာတဲ့အခါဆုံးဘောဇင်းနေဖုံးပေးပြီးတော့ညံ့နေကြတော့မဖုံးမရတော့ဘူးမဟုတ်လား မှန်ပါဗျာ မဖုံးမရတော့ဘူးညံ့နေဆုံးကန်ကြွလဲပဲတရားဓမ္မကမှလောက်မှမဟုတ်တော့ဘူးဒီတော့ညံ့နေစာမစားရတော့ဆာလောင်မွတ်သိမ့်မှုတန်းကိုမခံနိုင်ဘူးဆိုပြီးတော့တချို့ကချို့ဖြစ်ပြစ်လိုက်ကြတာရှိတယ်ညစာစားတော့ချင်းမိဝဲချင်းသို့မဟုတ်ရင်လည်းလူဝက်လဲချင်းဆိုတဲ့အလုပ်တစ်ခုခုတွေနဲ့ပြောင်းပြီးတော့ပြစ်လိုက်တာရှိတယ်တချို့ဒုံလဘယဟန်နေများဝက်လာတာကြည့်ပါလား5 6ရက်တောင်တော်တော်အောင်ဤနေရတဲ့တို့ကတဲ့သိပ်ပြီးတော့အစာခံလို့မရဘူးဆိုတဲ့အကြောင်းပြခြင်းနဲ့တခါတည်းနည်းနည်းဖြစ်ဖြစ်စားလောင်တဲ့အချိန်မှာစားကိုစားရတယ်ဆိုတဲ့ဒီလိုဆင်ခြင်မျိုးတွေနဲ့လည်းပဲရှိတတ်တာကို မှန်ပါဗျာ အဲ့ဒါကဦးဇင်းတို့ရဟန်းတော်များလောကယောဂီသူတော်စင်တွေလောကလှမ်းကြည့်တော့လည်းရှိတာပဲယောဂီသူတော်စင်တွေလောကလှမ်းကြည့်လိုက်တဲ့အခါကျတော့မနေ့ကဦးဇင်းတို့ဆွေတော်မျိုးတော်များဟာ7 ပါးသီလစောင့်ခဲ့ကြတယ်7 ပါးသီလစောင့်ခဲ့ကြတော့ခါတိုင်းနေတိုင်းဆိုညနေစာစားနေကြဟောယနေ့ညနေကြတော့ဝမ်းထဲကသာတာဖြစ်လာတတ်တာကိုအဲ့ဒီလိုသာတာဖြစ်လာတော့တချို့ကြတော့ဟိုကိုကျမ်းမာရေးကအရေးကြီးတယ်ဆိုပြီးတော့ဥပုပ်ချိုးပြလိုက်တာလည်းရှိရဲ့တချို့ကြတော့လည်းဘယ်လိုအကြောင်းပြတော့ဆိုတော့ဟိုနေ့တဝက်လာဥပုပ်ရတော်ပါဒီလိုလည်းရှိတတ်တာကိုနေ့တဝက်လာဥပုပ်ရတော်ပါပြီဆိုပြီးတော့အသာဓမ္မနေစားပြီးတော့နေရမယ်ဆိုလို့ရှိရင်တော့ကုသိုလ်ရပါဦးမလား ရပါဗျာ ဦးဇင်းတို့ဘောတော့ကလွတ်တော်ကိုယ်စားလှယ်တူပြောသွားတဲ့စကားလေးတစ်ခွန်ရည်ရွယ်ကြားလိုက်တာမှတ်ထားတယ်သူကဘာပြောသွားတော့ဆိုတော့သမင်းစားတိုင်းသာဥပုပ်ကိုချို့ပြစ်နေမယ်ဆိုရင်ဘယ်တော့မှကုသိုလ်ရမှာမဟုတ်ပါဘူးလို့သူပြောသွားတဲ့စကားလေးမှတ်ထားမိတယ်အဲဒီတော့ဦးဇင်းတို့ဇေယျမျိုးတို့လောကမှာလည်းဒီစကားကပြန်ပြီးတော့အသုံးတဲ့လာတယ်သမင်းစားတိုင်းသာဥပုပ်ကိုချို့ပြစ်နေရင်ကုသိုလ်ရပါဦးမလား မရပါဘူးဗျာ အဲကြောင့်မို့လို့သိခံပြီးတော့ကျင့်သုံးကြရတယ်စောင့်စည်းကြရတယ်အဲ့ဒီခုတ်ပိပါဒဆိုတဲ့ဆာလောင်ခြင်းမွတ်သိခြင်းဆိုတဲ့တတ္တရာဇက်တမှာကြာရှုံးသွားမယ်ဆိုလို့ရှိရင်သေမင်းရဲ့ရန်ကိုနိုင်မှာမလား မနိုင်ပါဘူးဗျာ အဲ့ဒီလိုနိုင်အောင်နိုင်ခြင်းတယ်ဆိုလို့ရှိရင်တတ္တရာတမတော်ကြီးကိုနိုင်အောင်တက်ရလိမ့်မယ်လို့ဒီလိုဆိုကြရအောင်နော် မှန်ပါဗျာ သတုဋ္ဌိတဏဘဝဇတိသတုဋ္ဌိတဏဘဝဇတိတဏဆိုတဲ့တရားကိုသတုဋ္ဌိမာနမင်းရဲ့၄ခုမြောက်စတိတမတော်ဟူ၍ဘဝဇတိမုတ်ချယူမှခေါ်ဆိုအပ်ပေတော်တည်းတဆေထိုကြောင့်ဝမ်းသာမှောက်၍တောင်းတမှားမှားကြံယုံမာသာတဏမီယသတုဋ္ဌယံတိုင်းစတိဝိုင်းတဲ့၄ခုမြောက်တွေ့လာရတဲ့တမတော်ကြီးကတော့တဏတဲ့ဗာတကြီးတယ်လေ မှန်ပါ တဏတမတော်ကြီးတွေ့ပြီနော် မှန်ပါဗျာ အသာဆာလောင်မွတ်သိတဲ့အခါကျတော့
အာဟာရပရိယေသနာဒုက္ခအစာရှာရတဲ့ဒုက္ခတွေမလာဘူးလား လာပါတယ်ဗျာ ဦးဇင်းတို့ဆွေတော်မျိုးတော်တို့ကလေနေ့စဉ်အစာရှာပြီးတော့နေကြတာလူရိုးလုံးစဉ်တစ်ခုမလို့သာသိမဆမ်းမှုထင်ပေမဲ့လို့ဒီအာဟာရရှာရတာလေဒုက္ခတစ်ခုပဲမဟုတ်လား မှန်ပါတယ်ဗျာ အာဟာရပရိယေသနာဒုက္ခအစာခြာလောင်တဲ့အတွက်စားရည်တောက်ခွင့်အတွက်ရှားဖွေပြီးတော့နေကြရတဲ့အာဟာရရှားဖွေရတာကလည်းဒုက္ခတစ်ခုပါပဲဦးဇင်းတို့ယဟန်တော်တွေလောကကြည်ရတော့မနေ့တိုင်းသပိတ်ပိုက်ပြီးတော့ဆုံးခံထွက်ရတာဆုံးခံသွားရင်စဉ်းစားမိပါတယ်ဩနေတိုင်းဆုံးခံထွက်နေရပါလားတခါလောက်စားတာ4-5-9ရက်လောက်ခန်းတဲ့အစားများမရှိတော့ဘူးလားလို့တွေးမိတယ်တခါတည်းရတခါလောက်စားတာ4-5-6ရက်လောက်များခန်းတဲ့အစားဆိုရင်တော့သိကောင်းမှာပဲယခုတော့မဟုတ်ပါဘူးနေတိုင်းဒီသပိတ်ပဲဂိုင်းပြီးတော့ဒီအိမ်နေပဲကြွပြီးတော့ဒီသွန်းနေပဲခံပြီးတော့ဖုံးပွေနေရတယ်ဆိုတော့ဒီတဏှာရဲ့မသိမှုကြောင့်ဖြစ်ပေါ်လာတဲ့အာဟာရရှားဖွေရခြင်းဒုက္ခဆိုတာမကြီးမားဘူးလား ကြီးပါပါဗျာ အာဟာရပရိယေသနာဒုက္ခကြောင့်တွေ့လာရတဲ့တဏှာတရားကတော့ဖြင့်သတုဋ္ဌတမ္မတော်ကြီးတဲ့အဲ့ဒီတမ္မတော်ကြီးကိုတော်လှန်နိုင်ဖို့ဆိုတာလည်းပဲလွယ်ပါမလား မလွယ်ပါဘူးဗျာ တဆေထိုကြောင့်ဝမ်းသာမှောင်၍တောင်းတမှားကြံရုပ်မာသာတဏှာမြည်ရတချို့ကဝမ်းရည်အတွက်ဆိုတာတမ္မာအာဇီဝနဲ့အသက်မွေးတာရှိရဲ့တချို့ကြတော့လဲတမ္မာအာဇီဝနဲ့မဟုတ်ပြန်မှုမိစ္ဆာအာဇီဝတွေနဲ့ခိုးချိုးလူရက်တောင်းကြမ်းပြီးတော့တခါတည်းသူတို့ဘာမြည်ကြီးငယ်ပေါက်ကြမှကိုဝမ်းဝတဲ့ပုဂ္ဂိုလ်တွေလည်းလောကမှာမရှိဘူးလား ရှိပါတယ်ဗျာ အဲ့ဒါကြောင့်မလို့မိစ္ဆာအာဇီဝတွေနဲ့အသက်မွေးနေမယ်ဆိုလို့ရှိရင်သူ့ရဲ့တဏှာတရားလုံဆော်ပြီးတော့အသက်မွေးခြင်းဟာပိုးပြီးတော့ထိုးသွားပြန်တာနော် မှန်ပါ ဘုရားတို့စေတမျိုးတော်တွေကတော့ဒီသမုဒ္ဒရာဝန္တထာတဝမ်းကြောင့်မို့ကိစ္စရှိသေးတာပဲဆိုတမ္မာအာဇီဝနဲ့ညှက်လာတာအသက်မွေးနေတာကပဲအပြစ်ကင်းသေးတယ်ပဲမဟုတ်လား မှန်ပါတယ်ဗျာ အဲ့ဒီလိုအပြစ်ကင်းမှုရအောင်လို့ပဲဒီတဏှာတရားကအာဟာရပရိယေသနာဒုက္ခတွေ့ရရင်တွေ့ရညတော့လည်းပဲကောင်းကောင်းမွန်မွန်ရှားဖွေစားတော့လောက်ကင်ခြင်းဖြင့်မိမိတို့ဘဝကိုဂုဏ်ယူကြရမယ်လို့ဒီလိုဆိုရအောင်နော် မှန်ပါဗျာ တဆေတို့ကြောင့်ဝမ်းစားမောက်၍တောင်းတမာကြံရုပ်မာသာတဏှာမိယသတုဋ္ဌယံတိုင်းစတိဝိုင်းတဲ့ပြစ္ဆမတမတော်ကြီးပြစ္ဆမထိနာမေတံတေထိနာမေတံထိနာမေတ္တာဆိုတဲ့အိချင်းချင်းငိုင်မြင်းရင်ဆိုတဲ့တရားကိုတေသင်မာနမိတ်ပြစ္ဆမ၅ခုမြောက်တမတော်ကြီးဟူ၍ပုဇ္ဇတိမုတ်ချယူမှခေါ်ဆိုအပ်လေတော်တည်းလူတိုင်းရှားရကိုပန်းလျက်ကြောင့်ထိနာမိတ်တာပြင်စမမီပပလိလျက်စတိပိတ်၍မေမေဘိမေဓမိတ်မိတ်နဲ့စေကျိမဝမထပဲညာဆောင်လိမ်ငါဖြင့်ဖြာရတစိတ်ကြောမှနှိအောင်အိတ်တရှူရှူတလူလူဒီတဲ့လေးခုမြောက်တဏှာတမတော်ကြီးကိုတော်လံပြီးတော့ကြောလာခဲ့ပြန်တော့နံပါတ်5တွေ့ရမယ်တမတော်ကြီးကတော့ဖြင့်ထိနာမိတ်တာတတ်တဲ့ဗာတတ်တယ်လေ ဒီနာမေတ္တာတာပါဗျာ ထိနာမိတ်တာဆိုတဲ့တမတော်ကြီးတဲ့ရောက်လာလိမ့်မယ်တဲ့၅ခုမြောက်နော် မှန်ပါတယ်ဗျာ ၅ခုမြောက်ထိနာမိတ်တာတမတော်ကြီးတဲ့ရောက်လာတဲ့အခါကျတော့ငိုက်မြည်တယ်တွေးဝေတယ်အိတ်ချင်တယ်ပေါ့ဒီလိုဖြစ်လာတာနော် မှန်ပါဗျာ လူတိုင်းရှားရကိုပန်းလျက်ကြောင့်နေတိုင်းအလုပ်ကိစ္စတွေကလည်းထွေရှုပ်ပြီးတော့နေတော့သိပ်ပြီးတော့ပင်ပန်းတယ်ဒီလိုပင်မရာကခဏလိုဝါစုလပြည့်နေတော့ပြင်တို့အေးစစ်စစ်ကြောင်းသွားပြီးတော့တရားထိုင်အောင်မှာပဲဆိုပြီးတော့အားလတ်တဲ့တနေ့တာကိုယူပြီးတော့ကြောင်းလာလို့တရားထိုင်နေတရားနာတယ်အဲဒီလိုတရားထိုင်ရင်တရားနာရင်ခဏမှအေးစစ်စစ်နားရတာဆိုတော့ဟောတခါတရံထိနာမိတာတွေဖြစ်ပြီးတော့တရားဝဲမှာငိုက်နေတာလည်းရှိသေးတာကို မှန်ပါဗျာ အဲဒီလိုငိုက်နေမယ်ဆိုလို့ရှိရင်တော့ဒီထိနာမိတာတမတော်တဲ့ရောက်တော့မှာပဲလို့ဒီလိုမှတ်ရအောင်နော် မှန်ပါဗျာ ခိနာမေတာတကအလွန်ရေးကြည့်ပါတယ်တချို့ကကြောင်းသွားပြီးတော့ဘာပြောလို့ဆိုတော့တို့ကြောင်းသွားမှာပဲအေးစစ်အေးဝတော့တယ်တဲ့အိမ်မှာကလေးဆူလွန်းလို့တဲ့အဲ့ဒါအိမ်မှာကလေးဆူလွန်းလို့ကြောင်းသွားမှာပဲတို့အေးစစ်အေးဝတော့တယ်ဆိုပြီးတော့ဒီလိုရှိနေရင်လည်းပဲမိမိတို့ဟာသင်မင်းရဲ့ရံကိုတော်လှန်နေတဲ့သူတွေဟုတ်ပါမလား မှန်ပါဗျာ ဒါလည်းအရေးကြီးတဲ့အကြောင်းပြောရတာနော် မှန်ပါဗျာ လူတိုင်းရှားရကိုပန်းလျက်ကြောင့်ထိနာမိတ်တာပြင်စမမီပပလေးလျက်ဆက်သည်ပိတ်၍မေးမိတ်ဘိန်တမိတ်မိတ်နဲ့စက်ကျိမဝမထပဲညာအိတ်လိုက်တာအေးကိုမွားဘူးတဲ့ဟိုဘက်လှည့်လိုက်ဒီဘက်ပြန်လှည့်လိုက်ဒီဘက်ပြန်လှည့်လိုက်ဟိုဘက်ပြန်လှည့်လိုက်အေးမွားဘူးတဲ့အဲ့ဒါလိုအေးမွားပဲနဲ့အိတ်လိုက်တာဘယ်လောက်ဖြစ်သွားတော့ဆိုတော့မထပဲညာစောင်းလိမ့်ငါလင်ဖြာရတစိတ်ကြောမှနှိပ်အောင်တခါလေမိမိရဲ့ကြောဘုံမှာဖြာချက်ရာကြီးကိုထင်လို့တဲ့ဖြာရတစိတ်ကြောမှနှိပ်အောင်အိတ်တရှူရှူတလူလူဒီတဲ့တရှူရှူတဲ့တခါလေအိတ်လိုက်တာ
အဲ့ဒီလိုအိပ်ပြီးတော့နေမယ်ဆိုလို့ရှိရင်တော့ဒါထိနာမိတာတတ်ထဲမှာအနိုင်မရလို့ရှုံးပြန်ပြီလို့ဆိုရအောင်နော် မှန်ပါဗျာ အနိုင်မရလို့ရှုံးသွားတော့မှာပဲတဲ့ဒါကြောင့်မို့လို့အဲ့ဒီထိနာမိတာဆိုတဲ့တမတော်ကြီးကိုလည်းပဲယောဂီပုဂ္ဂိုလ်သူတော်စင်တွေကနိုင်အောင်တိုက်ခဲ့ရလိမ့်မယ်ရှိသောဂါတွေကဘုရားလောင်းတော်အရိယာသူတော်စင်ပုဂ္ဂိုလ်တွေကနိုင်အောင်တိုက်ခဲ့နိုင်ကြလို့မန္တမင်းရဲ့စစ်တိစေတတ်ကိုလွန်သွားခဲ့ကြတယ်ဦးဇင်းတို့ဇေတော်မျိုးတော်တို့ဟာလည်းပဲအဲ့ဒီစစ်တပ်တွေကိုနိုင်အောင်တိုက်နိုင်မှသာလျှင်သင်မင်းရဲ့ရန်ကိုတော်လာနိုင်မယ်ဒီလိုဆိုရတာနော် မှန်ပါဗျာ နံပါတ်5တမတော်ကြီးပြီးပြန်တော့နံပါတ်6သတ္တာဘိရုဘဝဇတိဘိရုထေလံကြောက်ရွံ့ခြင်းကိုစထား6ခုမြောက်တမတော်ကြီးဟူ၍ဘဝဇတိမုတ်ချယူမှခေါ်ဆိုအပ်ပေတော်တည်း5ခုမြောက်တမတော်ကြီးကြော်လွန်ပြီးတော့လာခဲ့ပြန်တော့6ခုမြောက်တွေးလာရမယ်တမတော်ကြီးကတော့ဘီရုတမတော်ကြီးတဲ့ဘာတမတော်ကြီးလဲ ဒီလိုတတ်တော်ကြီးပါဗျာ ပြင်းယူသတဲ့ပုတ်လျက်တောဥခန့်ဝါစိတ်ညင်ရဝဲဒေဝနာကောင်းမနဲ့ထောင်းမဲ့ချိန်မောင်း6လံစိန်နိုးနှဖြင့်ထိလံမတေဘီရုမြည်သာသတိသတ္တမပြုံးပြင်းထိုင်တဲ့6ခုမြောက်တွေ့ရမယ်တမတော်ကြီးကဘီရုလို့ခေါ်တဲ့တမတော်ကြီးတဲ့ကြောက်လာတာတဲ့ဘယ်လိုဖြစ်လာတာလဲ ကြောက်ပါဗျာ တရားတွေအာထုတ်ရင်နဲ့ကိုကဝရိယကလည်းနဲနေတော့ခပ်ပြင်းပြင်းနဲ့အာထုတ်ရတာကိုခပ်ပြင်းပြင်းနဲ့သူတစ်ပါးတွေကဲ့ရဲ့မှာလဲစိုးတော့ခပ်ပြင်းပြင်းနဲ့အာထုတ်နေရင်စိတ်ကြီးတဲ့နေရာတွေမှာသက်ပင်အောက်တွေမှာတောရန်တွေမှာတောင်တန်းတွေမှာရိတ်စိတ်ရင်းညတဲ့နေရာတွေမှာခပ်ပြင်းပြင်းနဲ့အာထုတ်တဲ့အခါကျတော့တမ္မာဒေဝနတ်တွေကမကြိုက်ဘူးတဲ့ကြိုက်ပါမလား မကြောက်ပါဘူးဗျာ တမ္မာဒေဝပြင်းယူတဲ့ပုတ်လျက်တောဥခန့်ဝါစိတ်ညင်ရဝဲဒေဝနာကောင်းမနဲ့ထောင်းမဲ့ချိန်မောင်း6လံစိန်နိုးနှဖြင့်ထိလံမတေဘီရုမြည်သာသတိသတ္တမပြုံးပြင်းထိုင်တဲ့6ခုမြောက်တွေ့ရမယ်တမတော်ကြီးကဘီရုလို့ခေါ်တဲ့တမတော်ကြီးတဲ့ကြောက်လာတာတဲ့ဘယ်လိုဖြစ်လာတာလဲ ကြောက်ပါဗျာ တရားတွေအာထုတ်ရင်နဲ့ကိုကဝရိယကလည်းနဲနေတော့ခပ်ပြင်းပြင်းနဲ့အာထုတ်ရတာကိုခပ်ပြင်းပြင်းနဲ့သူတစ်ပါးတွေကဲ့ရဲ့မှာလဲစိုးတော့ခပ်ပြင်းပြင်းနဲ့အာထုတ်နေရင်စိတ်ကြီးတဲ့နေရာတွေမှာသက်ပင်အောက်တွေမှာတောရန်တွေမှာတောင်တန်းတွေမှာရိတ်စိတ်ရင်းညတဲ့နေရာတွေမှာခပ်ပြင်းပြင်းနဲ့အာထုတ်တဲ့အခါကျတော့တမ္မာဒေဝနတ်တွေကမကြိုက်ဘူးတဲ့ကြိုက်ပါမလား မကြောက်ပါဘူးဗျာ တမ္မာဒေဝနတ်မြတ်နာကောင်းနာပေါင်းတွေကမကြိုက်တဲ့အခါကျတော့သူတို့မနှစ်သက်တဲ့အာယုန်တွေမနှစ်သက်တဲ့အသံတွေခြေသံလေးတွေကြားတယ်လို့ဟိုရှင်နာကလည်းပဲဒူတွေဖြတ်ပြီးတော့တစ်ချက်ချက်နဲ့သွားနေတယ်လို့မျက်စိဖွင့်ကြည့်တော့လည်းဘာမှမရှိဘူးနောက်ကပဲခြေသံတွေကြားနေတယ်လို့จิตတိတွေလည်းတစ်ဖြန်းဖြန်းထပြီးတော့အဲ့ဒီလိုဖြစ်လာတော့ဒီယောဂီပုဂ္ဂိုလ်ကကြောက်လာတယ်တဲ့ဘယ်လိုဖြစ်လာမလဲ ကြောက်ပါဘူးဗျာ အဲ့ဒါဘယ်ကအခြေခံလာလဲဆိုတော့အဲ့ဒါခိနာမိတ်တာများလို့အခြေခံလာတာနော် မှန်ပါဗျာ ခိနာမိတ်တာတမတော်ကြီးကိုမတော်လာနိုင်ဘူးဆိုရင်တော့ဒီဘီရုဆိုတဲ့တမကြီးကလာတော့မှာပဲတဲ့ကြောက်လာတယ်တဲ့ပြင်းယူတဲ့ပုတ်လျက်တောဥခန့်ဝါစိတ်ညင်ရဝဲဒေဝနာကောင်းမနဲ့ထောင်းပဲဒေဝနာကောင်းမနဲ့ထောင်းမှုဆိုတာကတော့နတ်တွေမကြိုက်ဘူးလို့ဆိုလို့တဲ့နတ်တွေကမကြိုက်တာမဟုတ်ပါဘူးဦးဇင်းတို့လူအချင်းချင်းတွေကလည်းဘယ်ကြိုက်မလဲနော် မှန်ပါဗျာ လူချင်းချင်းတွေကလည်းမကြိုက်ဘူးယောဂီသူတော်စင်ပုဂ္ဂိုလ်တွေချင်းချင်းကလည်းပဲမနဲ့သက်ဘူးဒါကြောင့်မလို့ဘီရုဆိုတဲ့တမတော်ကြီးကိုနိုင်အောင်တိုက်ခိုက်ပြီးတော့တော်လာညရမယ်တကယ်လို့ဘီရုတမတော်ကြီးမှာကြာရှုံးသွားမယ်ဆိုလို့ရှိရင်တော့ပြန်မန္နမင်းရဲ့စက်တဆယ်ဓာတ်ထဲမှာအလူလိန်ခံပြီးတော့သေမင်းရဲ့ရန်ကိုမတော်လှန်နိုင်ပါဒီလိုဖြစ်သွားမယ်မလား မှန်ပါဗျာ ပြင်းယူတဲ့ပုတ်လေတော့ခန့်ဝါစိတ်ညင်ရဝဲဒေဝနာကောင်းမနဲ့ထောင်းပဲချိန်မောင်း6လန့်စိတ်နိုးနှဖြင့်ထိလမတေဘီရုမြည်သာသတိသတ္တမပြုံးပြင်းထိုင်တဲ့သတ္တမတမတော်ကြီးသတ္တမေဝိဇိကိစ္စတေဝိဇိကိစ္စဆိုတဲ့တရားကိုတေသင်မာနမင်းဤသတ္တမေခေါဏခုမြောက်သောစက်တဟု၍ဘဝဇတိမုတ်ချယူမှခေါ်ဆိုအပ်ပေတော်တည်းစိတ်က၆ချာထိတ်လန့်ညာကယုံမှားယုံမိဝိသိကိစ္စတွေးစားကလည်းဒီယမယတတ္တမမြောက်စက်တီရောက်၍ရှင်းနောက်မညာပြောင်းပြန်ရ၏တဲ့နံပါတ်6ဘီရုဆိုတဲ့တမတော်ကြီးတွေ့ပြီးပြန်တော့နံပါတ်9နဲ့တမတော်ကြီးကဝိသိကိစ္စတမတော်ကြီးတဲ့ဘာတမတော်ကြီးလဲ ဝိသေကိစ္စတတ်တော်ကြီးပါဗျာ
တန်တရားတွေဖြစ်နေပြီပေါ့ မှန်ပါဗျာ ဒိုလိုတွေ့တော့ယုံမှာဟုတ်ပါမလားလို့လန့်ဖြန့်နေတဲ့ပုံကိုယ်တွေကတွေးတော့မယ်မဟုတ်လား မှန်ပါဗျာ တရားအားထုတ်ရင်จิตတွေလည်းတပြားမြန်ထပြီးတော့ဟိုသိတဲ့ကြီးကြီးလည်းကိုမရှိပါဘူးခဏတော့တရားထုတ်ရတာသိပြီးတော့အာယုံမရောက်ပါဘူးဆိုတဲ့ပုံကိုယ်တွေကဟောဒိုလိုနဲ့တွေးတော့ယုံမှချင်းဆိုတဲ့ဝိသိကိစ္စတတ်မတော်ကြီးကလာပြီးတော့ဆို့တတ်တယ် မှန်ပါဗျာ ဝိသိကိစ္စဆိုတဲ့တတ်မတော်ကြီးမဆို့ရလေအောင်မိမိတို့ကယုံမှချင်းတန်တရားတရားတွေကိုဖြောက်ရမယ်တန်တရားဖြောက်မှအမှန်ဘဝရောက်မယ်ဒီလိုမဟုတ်လားဗျာ မှန်ပါဗျာ တန်တရားတွေဖြောက်မှအမှန်ဘဝတွေရောက်မယ်ဒီနေရာမှာယုံမှချင်းဆိုတဲ့တရားနဲ့ပတ်သက်ပြီးတော့ဦးဇင်းတို့စားတဲ့ပြထားတာ၈ပါးရှိတယ်ဗုဒ္ဓေကင်္ဂတိဓမ္မေကင်္ဂတိသံဃေကင်္ဂတိသိက္ခာယကင်္ဂတိအတိတမဒ္ဒနာကင်္ဂတိအနာဂတမဒ္ဒနာကင်္ဂတိအတိတနာဂတမဒ္ဒနာကင်္ဂတိပဋိစ္စသမုပ္ပါရိကင်္ဂတိတဲ့ယုံမှချင်း၈မျိုးတဲ့ဘယ်နှပါလဲ မှန်ပါဗျာ အဲ့ဒီယုံမှချင်း၈မျိုးတရားကိုကြည့်လိုက်တဲ့အခါကျတော့လေသံဃာဝိသိကိစ္စတွေနဲ့ဗုဒ္ဓေကင်္ဂတိဖယားမှာဟုတ်ပါမလားလို့ဒီလိုတွေးလာတဲ့ထိတ်လန့်ကြောက်ရွံ့ပြီးတော့တရားတွေအားထုတ်လို့လည်းမကောင်းတော့ဘူးဆိုတဲ့ပုဂ္ဂိုလ်တွေကဖယားဟုတ်ပါလေရဲ့လားတွေးလာတဲ့ဓမ္မေကင်္ဂတိတရားဟုတ်ပါလေရဲ့လားဆရာဘုန်းတော်ကြီးတွေကတော့ကမ္မထန်ဒီလိုတိုင်းရမယ်လို့ညွှန်ပေးကြတာသူကမ္မထန်များမှားနေလို့လားနဲ့ဟောတရားပေါ်မှာလဲတန်တရားဖြစ်လာတတ်တယ်လို့ဒီလိုမှတ်ရမယ်နော် မှန်ပါဗျာ သံဃေကင်္ဂတိသံဃာတော်ရှင်မြတ်တွေကငါတို့ကိုဆုံးမဩဝါဒတွေပေးခဲ့တာပဲသံဃာတော်ရှင်မြတ်တွေပေးခဲ့တဲ့ဆုံးမဩဝါဒတွေကပဲမှားနေလို့လားသံဃာတော်ရှင်မြတ်တွေတို့ဆရာသမားတွေကကိုအကျင့်သီလများဘယ်လောက်များပြည့်စုံရဲ့လဲအကျင့်သီလများလိုနေလို့လားဟောဒီလိုလဲတွေးမိလာတတ်တယ်အဲ့ဒီလိုတွေးလာရကနေပြီးတော့သိက္ခာယကင်္ဂတိမိကျင့်နေတဲ့အကျင့်မှာယုံမှသံတရားဖြစ်နေမယ်ငါကျင့်နေတဲ့အကျင့်ဟာလမ်းမှားနေပြီထင်တယ်လမ်းလွဲနေပြီနဲ့တူတယ်လို့ဒီလိုတွေးမိပြီးတော့မိကျင့်နေတဲ့အကျင့်ကိုလည်းပဲယုံမှမိတတ်တယ်ဒါလေးမျိုးရှိသွားပြီအတ္တိတမဒ္ဒနာကင်္ဂတိအတိတ်အစွန်းကိုလည်းပဲယုံမှတဲ့အနာဂတမဒ္ဒနာကင်္ဂတိအနာဂတ်အစွန်းကိုလည်းပဲယုံမှတဲ့အတ္တိတနာဂရမဒ္ဒနာကင်္ဂတိအတိတ်အနာဂတ်ဆိုတဲ့အစွန်းတွေကိုလည်းယုံမှတယ်မိမိတို့ရှေ့လွန်လေပြီးတဲ့အတိတ်ခါတွေတွေးပြီးတော့ဘယ်ဘဝကလာခဲ့တာလဲဘာတွေဖြစ်ခဲ့တာလဲဘယ်လိုအချင်းအရာတွေလဲဘယ်လိုပုံစံတွေလဲစသည်တို့ပြင်တွေးတော့ပြီးတော့အဲ့ဒါရှေ့အတိတ်အစွန်းတွေလည်းယုံမှနေတတ်တယ်သို့မဟုတ်ရင်လည်းပဋိစ္စသမုပ္ပါဒေသနာတော်ရဲ့ရှေ့အစွန်းတွေကိုယုံမှတယ်လို့ဒီလိုဆိုရင်လည်းမှန်ပါတယ်ပဋိစ္စသမုပ္ပါဒေသနာမှာဦးဇင်းတို့ရှေ့ဖို့နောက်ဖို့ဆိုတဲ့ဒီလိုအစွန်းတွေမရှိဘူးလား ရှိပါတယ်ဗျာ ရှေ့ဖို့ဆိုတာကတော့ပြင်ဒါဦးဇင်းတို့ရှေ့ဖို့မှာအဝိဇ္ဇာဥသိတယ်နောက်ဖို့ကြတော့တဏှာကဥဆောင်တယ်ဆိုပုပ္ပန္နပရန္တဆိုပြီးဒီလိုမလားဘူးလား မှန်ပါတယ်ဗျာ အဲ့ဒီလိုလာတော့ပဋိစ္စသမုပ္ပါဒေသနာတော်တွေနဲ့လှမ်းကြည့်လိုက်ရင်လည်းအတိတ်ကိုယုံမှတာတို့အနာဂတ်ကိုယုံမှတာတို့အတိတ်နာဂတ်ဆိုတဲ့နှမျိုးသောတရားတွေယုံမှတာတို့ဒါတွေဟာလည်းပဲဝိသိကိစ္စတရားစုတတ်မတော်ကြီးတွေပဲလို့ဒီလိုမှတ်ကြရအောင်နော် မှန်ပါဗျာ ပဋိစ္စသမုပ္ပါဒေကင်္ဂတိနံပါတ်၈ယုံမှခြင်းကတော့ပဋိစ္စသမုပ္ပါတရားမှာယုံမှသေးတယ်တဲ့ဘုရားတို့ပဋိစ္စသမုပ္ပါဆိုတဲ့တရားကအကြောင်းကြောင့်အကျိုးဖြစ်တယ်လို့ဒီလိုပြတာမဟုတ်လား မှန်ပါတယ်ဗျာ အကြောင်းကြောင့်အကျိုးဖြစ်တာကိုပြသမှာဆိုတော့အဝိဇ္ဇာရဲ့တဏှာရဲ့အဝိဇ္ဇာရဲ့သင်္ခါရရဲ့တဏှာရဲ့ဥပါဒာရဲ့ကံရဲ့ဆိုတဲ့တရား၅မျိုးကကိလေသာဝကမ္မဝအဲ့ဒီကိလေသာနဲ့ကံဆိုတဲ့တရား၂မျိုးကအကျိုးအကြောင်းဖွဲ့လိုက်တော့အကြောင်းပဲမဟုတ်လား မှန်ပါတယ်ဗျာ အကြောင်းသမုဒိယသစ္စာရှိတော့ဝိပါကဝတ်လို့ခေါ်ရတဲ့ဒုက္ခသစ္စာအကျိုးမလားဘူးလား မှန်ပါတယ်ဗျာ အဲ့ဒီဝိပါကဝတ်ဆိုတဲ့အကျိုးဒုက္ခသစ္စာလာပြီးတော့ဒီခန္ဓာကိုယ်ကြီးရနေတာဟာသမုဒိယကြောင့်ရလာတာပဲလို့ပရိစ္ဆသမုပ္ပါကဒီလိုမပြဘူးလား မှန်ပါတယ်ဗျာ အဲ့ဒီပရိစ္ဆသမုပ္ပါကပြတာကိုမိမိကယုံမှားပြီးတော့အိုးပရိစ္ဆသမုပ္ပါရှေ့အကြောင်းတွေအကြောင်းငါဖြစ်တယ်သမုဒိယကြောင့်ဖြစ်တယ်ဆိုတာဟုတ်ချင်မှဟုတ်မှာပါမိခင်ဖခင်တွေရဲ့အကြောင်းနှစ်ပါးကြောင့်ဖြစ်ပေါ်လာတာပါလို့စသည်တို့ဖြင့်ဒီလိုတွေးတော့ပြီးတော့ယုံမှားခြင်းလည်းဖြစ်တတ်ပါတယ်လို့ဝိသိကိစ္စတရားတွေမှာပြတယ်နော် မှန်ပါတယ်ဗျာ ဝိသိကိစ္စတရားတွေမှာဒီလိုယုံမှားတန်တရားတွေဖြစ်ပေါ်လာပြီဆိုရင်ပဋိစ္စသမုပ္ပါတရားမှာယုံမှားခြင်းဖြစ်ပေါ်တဲ့အခါကျတော့ဒီပုဂ္ဂိုလ်ကဒုက္ခတွေလည်းမမြင်တော့ဘူးဝိညာဉ်ယုသလာယနာဖတ်တာဝေဒနာတို့ရဲ့တရားဟာဒုက္ခသစ္စာပါပဲဆိုတဲ့တရားတွေကိုလည်း तू မသိတော့ဘူးမမြင်တော့ဘူးတဲ့ဒီလိုမမြင်မဲ့နဲ့ယုံမှားတန်တရားတွေသို့လို့နဲ့တွေ့တော့နေပြီဆိုလို့ရှိရင်အဲ့ဒီဝိသိကိစ္စတမတော်ကြီးမှာအနိုင်မရလို့ရှုံးပြန်ပြီမလား အဲ့ဒီလိုမရှုံးရအောင်လို့ယောဂီပုဂ္ဂိုလ်သူတော်စင်တွေကယုံမှားမှုတွေပဲဖြောက်ပြီးတော့တန်တရားဖြောက်ခါအမှန်ဘဝရောက်ကြပါစေဒီလိုတိုက်တွန်းရတာပေါ့နော် မှန်ပါတယ်ဗျာ သာတမိဝိသိကိစ္စတေမေခောထံဘောတရားဓမ္မောမေခောထံဘောတရားဓမ္မောမေခောသူကျေစုကိုခြေပြည့်ချက်၎င်းဓမ္မောကျမ်းနာခေတ္တမှုတရား၎င်းတေသင်ဤကျမ်းနာခေတ္တမှုတရားကို၎င်းတေသင်မနမေအဓမ္မေဒေနာ
ရှစ်ခုမြောက်သောစစ်သည်တမတော်ဟူ၍ဘဝဇတိမုတ်ချယူမှခေါ်ဆိုအပ်လေတော့တည်းနံပါတ်9တမတော်ဖြစ်တဲ့ဝိသိကိစ္စတမတော်ကြီးကိုအောင်မြင်လာပြန်တော့နံပါတ်10ဖြစ်တဲ့တမတော်ကြီးကမာနတမတော်ကြီးတဲ့ဘာတမတော်လဲအရေးမကြီးဘူးလားကြီးပါရဲ့ဗျာအဲ့ဒီမာနဟာအလွန်ဆိုးတယ်နော်မာနဆိုတဲ့ဓမ္မတော်ကြီးနဲ့နံပါတ်10တွေ့ရလိမ့်မယ်တဲ့မက္ခထံပါတဲ့မက္ခနဲ့ဓမ္မဆိုတဲ့တရားဆိုတွေလွှမ်းမိုးပြီးတော့နေတဲ့မာနဓမ္မတော်ကြီးကိုတွေ့ရလိမ့်မယ်သိခံထိုးမှတည်နိုင်စွာမူအာကဤငါကျင်စွမ်းစွာဟုသေနာအထမမောက်မောက်ကြွ၍မက္ခထံပါမာနဘုံမင်းမငင်းငင်းနဲ့တောင်းတင်းခိုင်မာထွေးဆိုလိုက်တဲ့မာနဓမ္မတော်ကြီးရောက်လာတဲ့အခါကျတော့ဘာပြောလို့ဆိုတော့ငါတရားအားထုတ်နေတာငါမို့လို့ဒီလောက်တော့အားထုတ်နိုင်တာတခြားပုဂ္ဂိုလ်တွေဆိုရင်ငါလောက်ကိုပဲကောင်းကောင်းအားထုတ်နိုင်တာမဟုတ်ဘူးတို့များတဏှာကြီးထိုင်လိုက်နှစ်နာရီထိုင်လိုက်အယုတ်ကလေးများတည်ထားလိုက်သလိုတခါတည်းညှိမ့်ပြီးတော့တမာတိကိုသိအားကောင်းနေတာပဲနဲ့ဟောမာနတန်လေးတွေနဲ့မပြောတတ်ဘူးလားပြောတတ်ပါဘူးအဲ့ဒီလိုဖြစ်လာမယ်ဆိုလို့ရှိရင်တော့အနိုင်မရပဲရှုံးအောင်ပါပဲမဟုတ်လားမရှုံးရအောင်လို့မာနထောင်မှုတတိပြုရလိမ့်မယ်ဗာတတိပြုရမယ်မာနထောင်မှုတတိပြုပြီးတော့ဆောင်ရွက်ကြရလိမ့်မယ်လောကလူတွေဟာလေအမျိုးမျိုးဘုံမာနတွေကလည်းထောင်စရာတွေကများတော့ဒီဝါရေးနဲ့ပတ်သက်တဲ့မာနပညာရေးနဲ့ပတ်သက်တဲ့မာနလူမှုရေးခင်မင်ရပေါင်းတဲ့ရမျက်နှာကြီးငယ်စသည်တို့ဖြင့်ဆွဲပြီးတော့ထင်းတဲ့မာနအဲ့ဒီမာနတရားတွေကလောကီဘက်မှာနေတာမဟုတ်ဘဲနဲ့လောကုတ္တရာတရားအားထုတ်နေကြတဲ့ယောဂီပုရောဇဉ်တွေထိအောင်လိုက်လာတော့မာနဆိုတာမဆိုးဘူးလားဆိုးပါဗျာမာနဆိုတဲ့တရားဟာအနာဂတ်မှာပဲပဲလို့တတ်လို့ရတယ်လို့ဒီလိုဆိုတာကိုပြီးတော့အဲ့ဒီအထိအောင်မရောက်နိုင်သေးသမျှတော့ဦးဇင်းတို့ဆွေတော်မျိုးတော်တို့ဟာမပယ်နိုင်မဲ့နဲ့ငြိမ်းယုံလောက်ပဲငြိမ်းအောင်သွားနိုင်မယ်မလားငြိမ်းလောက်ပဲငြိမ်းအောင်သွားနိုင်ရမယ်ဆိုတော့မိမိတို့မှာသီလသိက္ခာသမာဓိသိက္ခာတွေနဲ့သွားနိုင်အောင်မာနကိုချိုးနှိမ်ပြီးတော့ထားရင်လည်းပဲဖြစ်နိုင်စရာအကြောင်းတွေအများကြီးပဲရှိတယ်မလားမာနကိုလုံးဝအကျွမ်းမဲ့သမုတ်စေတာအချင်းမပယ်နိုင်သေးပေမဲ့လို့ဦးဇင်းတို့တရင်ကဘာဝိခမနဘာအချင်းနဲ့ငြိမ်းအောင်လို့သွားနိုင်တယ်မလားအဲ့ဒီလိုသွားနိုင်အောင်ယောဂီသူတော်စင်တွေကကြိုးစားကြရတယ်သိခံထိုးမှတည်နိုင်စွာမူအာကဤငါကျင့်စွမ်းစွာဟုဒီလိုထင်လာတာတဲ့အာကဤငါမို့လို့သာဘောနဲ့စသည်တော့ဒီလိုထင်လာတာနော်မှန်ပါဟာဘယ်မှာဖြစ်တာတုံးဆိုတော့တရားအထုတ်ရင်ဖြစ်နေတာဘယ်မှာဖြစ်တာလဲတရားအထုတ်ရင်ဖြစ်တာပါဟိုအပြင်မှာမာနတွေကဘယ်တော့အရေးမကြီးသေးဘူးဦးဇင်းတို့စေတော်မျိုးတော်တို့ယောဂီတွေရဲ့မာနကပိုးပြီးတော့အရေးမကြီးဘူးလားရှိပါတယ်ဗျာဒီကံတို့မှတည်နိုင်စွာမူအာကဤငါကျင်စွမ်းစွာဟုသေနာအထမမောက်မောက်ကြွ၍မက္ခထံပမာနဘိုမဲမငင်းငင်းနဲ့တောင်းတင်းခိုင်မာထွဲဆိုလာ၏မက္ခသူကျေးဇူးကိုခြေဖြစ်တတ်တယ်တဲ့ယခုလိုတရားအားထုတ်လို့ငါတရားတွေတွေ့လာတာဘသူကျေးဇူးမှမဟုတ်ဘူးငါရှုလို့သိလာတာစသည်လို့ပြန်ဒီလိုထင်လာတတ်တဲ့အမှန်ကဆရာသမားတွေဟောပြောပြတာဆိုဆုံးမှနိဗ္ဗာန်ညွှန်ကြားတဲ့အတိုင်းရှုလို့မှတ်လို့အားထုတ်လို့တရားတွေထင်လာတာပဲမဟုတ်လားမှန်ပါဗျာဆရာကင်းမဲ့ပြီးတော့ထင်လာပါမလားထင်ပါဘူးဒါကြောင့်မို့လို့ဆရာသမားရဲ့ကျေးဇူးကိုတချို့ကခြေဖြစ်တတ်တယ်အဲ့ဒါမက္ခတရားလို့ဒီလိုခေါ်ပါတယ်မှန်ပါဗျာထံမဆိုတော့မက္ခဆိုတဲ့တရားသူကျေးဇူးတင်စရာလို့မလိုပါဘူးစသည်တို့ဖြင့်တွေးမိလို့ရှင်အဲ့ဒါထံပါတဲ့ကြမ်းတမ်းလာတဲ့သိယုံမာတွေဝင်လာတဲ့အဲ့ဒီလိုဝင်လာပြီဆိုတော့ဒီပုဂ္ဂိုလ်ကမာနဆိုတဲ့တမတော်ကြီးမှာအနိုင်မရလို့ရှုံးပြန်ပြီဒီလိုပဲမဟုတ်လားနံပါတ်ရှိဖြစ်တဲ့တမတော်ကြီးကိုဒေါ်လံပြီးရောက်ခဲ့ပြန်တော့လာဘောတက္ကာရောတိလောကောမိစ္ဆာလာဒောဇရောရသောလာဘောတက္ကာရောတိလောကောလာဘတက္ကာရတိလောကပူဇော်တက္ကာရဆိုတဲ့တရားကို၎င်းမိစ္ဆာလာဒောဇရောရသောမယင်သောအပြင်ရတဲ့အချွေရအပေါင်းအသည့်မိစ္ဆေကို၎င်းတေသင်မာနမင်းဤနဝမံကိုခုမြောက်သောစက်တဟူ၍ဘုဇတိမုတ်ချယူမှခေါ်ဆိုအပ်လေတော့တည်းတပြားထို့နောက်ဒီနိုင်မြောက်၍ချိမြောက်ကြည်ညိုလူဘိုအံဩလက်ပြန်ပြောလျက်ကျော်သောနှမ်းများဖြစ်ပြန်ကလေးချိမြောက်ကြည်ညိုလူဘိုအံဩလက်ပြန်ပြောလျက်ကျော်သောနှမ်းများဖြစ်ပြန်ကလေးလာဘသက်ကမမိတ်သာလင်ကြီးစွာတက်ကြွတောင်ကြီးထသို့နဝမတ္တကိုးစဉ်ထိုက်ရှစ်ခုမြောက်တမတော်ကြီးကျော်လွန်လာခဲ့ပြန်တော့ကိုးခုမြောက်ဖြစ်တဲ့တမတော်ကြီးကဘုံကြီးတဲ့တာတဲ့ဗာတတ်တယ်လေဘုံကြီးရဲ့တာပါဒါအလွယ်ဆုံးမြန်မာပြန်လိုက်တာပါ
သူရဲ့ပါဠိစကားတွေကတော့လာဘောသက္ကာရောတိလောကောမိစ္ဆာလတ်ဒောစရောရတော့လို့ဒီလိုဆိုထားတယ်လာဘလက်ရတာတွေသက္ကာရအပူဇော်ခံရတာတွေတိလောကချီးမွမ်းခံရတာတွေဒါတွေဟာတခါတည်းမန်တစ်ကြွစရာတွေဖြစ်လာတတ်တယ်တခါမှားရင်တော့အပြင်မိစ္ဆာလတ္တမမမကန်ရလာတဲ့အချွေရန်အပေါင်းအသင်းတွေတောင့်တင်းနေရင်လည်းပဲဒီ9ခုမြောက်တမတော်ကြီးမှာနှစ်တတ်တယ်ဒီလိုမှတ်ရမယ်နော် မှန်ပါဗျာ 9ခုမြောက်တမတော်ကြီးဟာဒါအဓိကအချင်းတော့ယဟန်တော်တွေကိုဦးစားပေးပြောခဲ့တာပါဦးဇင်းတို့ယဟန်တော်တွေမှာလေတမျိုးမျိုးအားဖြင့်ဘုံကြီးလာတဲ့အခါကျတော့ဒကာဒကမတွေပေါ်ဘူးလား ပေါ်ပါဗျာ ဒကာဒကမတွေပေါ်များတော့ဟိုကလူဒီကလူဟိုကကျွေးမွေးဒီကကျွေးမွေးဟိုအကြောင်းဆိုလဲအလူတန်းမပြတ်ဘူးလာလိုက်တာဒကာဒကမတွေကလည်းဒကာတွေထက်တိုက်ကျဲလို့တို့ကြကားတစ်စီးရောက်လာတို့ကြဒုတယောက်ရောက်လာနဲ့အမျိုးမျိုးဖုံဖုံအဲ့ဒီလိုဘုံတွေကြီးလာတဲ့အခါကျတော့မဟာပုံညောမဟာဒုက္ခတဲ့ဘုံကြီးရင်ဒုက္ခများရောတဲ့ဘုံကြီးရင်ဘာဖြစ်တယ်လဲ ဒုက္ခဗျာ အဲ့ဒါဦးဇင်းတို့ဘုံမကြီးတကြီးတွေတောင်တော်တော်ဒုက္ခများနေတာခဏကိုပဲတခါတည်းမနေ့အာယုံကလည်းတရားတော်ပွဲအာနေဆုံးတုန်းကလည်းတရားတော်ပွဲ12နာရီကတရားတော်ပွဲ2နာရီကတရားတော်ပွဲ4နာရီပွဲတုန်းကလည်းကျောင်းမှာဓမ္မစကြာပွဲနဲ့ယခုညလည်းတရားပွဲနဲ့ဆိုတော့အဲ့ဒါမကြီးတကြီးတောင်တော်များနေတာဒီတဲ့များကြီးရင်တော့ဒီတဲ့ဒုက္ခများတော့မှာပဲလို့တွေးထားတာပါပဲအပ္ပဘုံညောမဟာဒုက္ခလို့တခါပါဠိအပြန်ကလာတဲ့ဘုံမကြီးဘူးဆိုရင်တော့ချမ်းသာတာပဲဒီလိုဆိုတယ်နော် မှန်ပါဗျာ အဲ့ဒါယဟန်တော်တွေတိုက်ရိုက်ပြောထားတဲ့စကားဦးဇင်းတို့ယဟန်တန်ဃာတော်တွေလောကမှာလာဘသက်္ကာရဒီလောကမိစ္ဆာလတ္တဆိုတဲ့မှားရင်တော့အဖြစ်ရလာတဲ့အချွေရန်တွေပေါ်လာပြီဆိုရင်တော့ဆရာကမှားနေရင်တပည့်တွေကမမှားဘူးလား မှန်ပါဗျာ ဘိုးတော်ကနိဂန္ဓနာတဗုဒ္ဓဆရာကြီးတို့သူတို့လမ်းစဉ်ကမှားနေတော့သူတို့နောက်လိုက်တဲ့တပည့်တွေမမှားဘူးလား မှန်ပါဗျာ အဲ့ဒီလမ်းစဉ်တွေခွဲထုတ်ပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့လမ်းစဉ်ကမှန်နေတော့ဗုဒ္ဓရဲ့သာဝကတွေကလမ်းမမှန်ဘူးလား မှန်ပါဗျာ အဲ့ဒီလိုပါပဲဦးဇင်းတို့သာရဏတော်မြတ်မှာပဲဖြစ်စေလောကီလူပုဂ္ဂိုလ်တွေရဲ့နယ်ပယ်မှာပဲဖြစ်စေဆရာတဆူရဲလို့လုပ်နေတဲ့ပုဂ္ဂိုလ်တွေကိုတပည့်တွေကဝိုင်းပြီးတော့ချီးမွမ်းပြီးမြှောက်စားပြီးဆိုရင်တော့အဲ့ဒါဆရာတွေသတိထားဖို့ကြံဒီလိုနော် မှန်ပါ သတိထားရတယ်သတိမထားလို့ရှိရင်အဲ့ဒါတပည့်တွေမြှောက်တာနဲ့ပဲရှိကမှောက်ရလို့လဲတတ်တယ်ဒါအလွန်တရားကြီးကြီးပါတယ်ဦးဇင်းတို့ရဟန်းတော်တွေမှာဆိုလို့ရှိရင်ဘာနဲ့နိစ္စတယ်လဲဆိုတော့သတုထပါရာဇိကနဲ့နိစ္စတယ်သရုဒ္ဓပါရာဇိကနဲ့ဒကာဒကမတွေကသိပြီးတော့မြောက်ကျင့်ကောင်းတာပဲပฏิပတ်တော်တာပဲစသည်တို့ပြင်မြောက်တဲ့အခါကျတော့ဘုန်းတော်ကြီးတွေကိုအထင်ကြီးပြီးတော့ရဟန္တာများဟုတ်လေပြီးလားစသည်တို့ပြင်တွေ့တော့ပြီးတော့အဲ့ဒါဖြစ်ပေါ်သွားပြီဆိုရင်တော့သတုထပါရာဇိကနဲ့အဲ့ဒါတော်တော်လေးဒုက္ခရောက်တတ်တယ်နော် မှန်ပါဗျာ လူပုဂ္ဂိုလ်တွေကြတော့လည်းပဲဆရာကြီးဆိုပြီးဝိုင်းပြီးတော့မြောက်လိုက်ကြတဲ့အခါကျတော့အဲ့ဒီလက်ပစ္စည်းမှန်တွေရလာပြီသိအားကောင်းလာပြီဆိုတဲ့အခါကျတော့ရှိကပုဂ္ဂိုလ်ဟာဒီကြော်ကြားမှုရဲ့ဓာန်ကိုမခံနိုင်မဲနဲ့ပစ္စည်းသွားတတ်တယ်လို့ဒီလိုဆိုပါတယ်ဦးဇင်းတို့ရဲ့သာသနာတော်မှာကြော်ကြားပြီးတော့ပစ္စည်းသွားတာတွေအများကြီးမရှိဘူးလား ရှိပါရဲ့ဗျာ ထဲကြောမကောင်းမှုအများကြီးရှိတယ်လို့မှတ်ပေါ့အများကြီးပဲရှိတယ်ကြော်ကြားမှုဓာန်ကိုမခံနိုင်ဘူးဦးဇင်းတို့နေုံလာတော့ကဦးဇင်းတို့စီကိုလေဟိုးအညာကစာလေးတစ်ဆောင်ရောက်လာတယ်အဲ့ဒီစာလေးတစ်ဆောင်မှာမှတ်စရာလေးစာလေးတစ်ပိုက်ဦးဇင်းကမှတ်ထားလိုက်တယ်အဲ့ဒီစာလေးမှာအဆုံးကဦးဇင်းတို့တော်ရင်းနေတဲ့ဓမ္မကြီးတယောက်ပါပဲရေးလိုက်တာသူကဘာရေးလိုက်တော့ဆိုတော့စာရဲ့အဆုံးမှာကြော်ကြားမှုဓာန်ခံနိုင်ပါစေဒါလေးရေးလိုက်တာသဘောကျလိုက်တာဦးဇင်းကလေငါတော့ကောင်းကောင်းကြီးဆုံးမသွားပြီလို့ဒီဓမ္မကြီးကကြော်ကြားမှုဓာန်ခံနိုင်ပါစေတဲ့အဲ့ဒီပိုက်ကလေးကိုဦးဇင်းကတနေ့ကိုသတိရတယ်အခောက်ခါကရုပ်မိတယ်မှန်တယ်သိမှန်တယ်ကြော်ကြားမှုတန်ခံနိုင်ပါစေအဲ့ဒီကြော်ကြားမှုတန်မခံနိုင်ဘူးဆိုရင်တော့မန္တမင်းရဲ့9ခုမြောက်ဓမ္မတော်ထဲမှာအနိုင်မရလို့ရှုံးပြန်ပြီဒီလိုမလားဗျာ မှန်ပါဗျာ အဲ့ဒီလိုအရှုံးမပေးခြင်းနဲ့ယောဂီသူတော်စင်ပုဂ္ဂိုလ်တွေက9ခုများဆိုတဲ့လာဘသက်္ကာရတိလောကမာမိစ္ဆာမှားယွန်းသောအပြင်ရလာတဲ့မိတ်ဆွေရဲ့ပေါင်းအသင်အချွေရန်စားသည်တို့ကိုနှစ်သက်မှုမပြုဘဲနဲ့တော်လန်နိုင်အောင်ကြိုးစားမှသာလင်သေမင်းရဲ့ရန်ကိုခွင့်ပြုနိုင်မယ်ဒါ9ခုမြောက်တာနော် မှန်ပါဗျာ ယောဇဒါနံသမုဂ္ဂံသေပရိသအဝဇာနတိယောဇဒါနံသမုဂ္ဂံသေပရိသအဝဇာနတိဘာဒါနံသမုဂ္ဂံသေမိမိကိုမြောက်ပင်ခြင်းပရိသအဝဇာနတိသူတစ်ပါးကိုနှိမ့်ကြရင်ဆိုတဲ့တရားကိုဧသင်္မာနမင်းဤဓတ္တမံ9ခုမြောက်သောသေနာစက်တိတမတော်ဟူ၍ဘဝုဇတိမုတ်ချယူမှခေါ်ဆိုအပ်ပေတော့တည်း9ခုမြောက်ဓမ္မတော်ကြီးကိုကြော်လွန်လာပြန်တော့10ခုမြောက်တွေ့လာရတဲ့ဓမ္မတော်ကအထင်ကြီးတာတဲ့ဘာဖြစ်တာလဲ အထင်ကြီးတာပါဗျာ အဲ့ဒါတော်တော်သိထားရပါတယ်အထင်ကြီးတာဆိုတာကကြည်အောင်
အတုကံတပရဝံမနလို့ဒီလိုပါဠိတွေကပြတယ်မိမိကိုအထင်ကြီးပြီးတော့သူတစ်ပါးကိုနှိမ့်ချတာတဲ့သူတစ်ပါးပြောတာဆိုတာသွားတာလာတာလှုပ်တာကိုင်းတာတွေကိုအကုန်လုံးလိုက်ပြီးတော့ရှုပ်ချနေတာအမလေးပြောတော့ဘလို့ပြောပြန်ပြီဆိုတာဘလို့ဆိုပြန်ပြီတရားဟောတာဘလို့ဟောပြန်ပြီအမေဒီလိုသူတစ်ပါးကိုရှုပ်ချခဲ့ရတာတွေမရှိတတ်ဘူးလားရှိတတ်ပါရဲ့ဗျာဦးဇင်းတို့ရဟန်းတော်တွေလောကလည်းဒါတွေအများကြီးရှိတာပဲဦးဇင်းတို့ယခုဒီစိတ်ကြရအောင်ကြောင့်မာဆိုရင်တရားဝဲပေါင်းဟာတော်တော်တွေများနေပြီအဲဒီလိုတရားပွဲတွေဟောရပေမဲ့လို့သတုပရိသမေဇေဓမ္မံကတင်တော်ပြီးဧကိဇေပတန်တန်တိဧကိဇေကရဟန္တိလို့ဓမ္မပဒထကထာကပြတယ်ပရိသ၄ပါးတို့ရဲ့အလယ်မှာတရားဟောရပေမဲ့လို့ဟောတချို့ကသဘောကျတော့ချီးမွမ်းတဲ့တချို့ကသဘောမကျတော့ကဲ့ရဲ့တဲ့ဒီလိုမရှိဘူးလားရှိပါတယ်ခင်ဗျာအဲဒီတော့ဦးဇင်းတို့လည်းကဲ့ရဲ့မှုလေးတွေကြားနေရတယ်လေဒါကြောင့်မလို့တော်လေးသတိထားပြီးတော့ဟောနေရတယ်အဲဒီလိုမိမိကိုအထင်ကြီးမှုဆိုတဲ့အတုကံတနာသူတစ်ပါးကိုအထင်သိစွတ်ကဲ့ရဲ့နေတတ်တယ်ဆိုတဲ့ပရဝံပနဆိုတဲ့ကိစ္စတွေကိုကြီးဆောင်ရွက်နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကမာနမင်းရဲ့10ခုမြောက်ဖြစ်တဲ့တမတော်ကြီးမှာအနိုင်မရလို့ရှုံးပြန်ပြီရှုံးမှာပဲမဟုတ်လားမှန်ပါဗျာလက်ပြည့်စည်းမှန်ရင်မှုဝန်သောအလွန်ငါသာမျက်လှစွာဟုလက်ပစ္စည်းတွေလက်လာပါတွေပေါ်များလာတဲ့အခါကျတော့ငါသိပ်ပြီးတော့တော်တာပဲလို့ဒီလိုအထင်ကြီးမှုတွေဖြစ်မလာဘူးလားဖြစ်လာပါဘူးငါသိပ်ပြီးတော့တော်တာပဲဆိုရင်တော့သူဟာညံ့နေပြီလို့အောက်မေ့ပေါ့သူဟာသိပ်ပြီးတော့တော်တာပဲဆိုရင်လည်းကိုကညံ့နေသေးတာပဲအောက်မေ့ပေါ့အားရမလို့ဦးဇင်းเจ้าမှာဗလက်ပုတ်ကြီးမှာဦးဇင်းစာရေးထားတယ်သူတော်တာကိုညံ့လို့ပေါ့လို့စာရေးထားတယ်သရုံကြီးနဲ့ရေးထားတယ်အဲ့ဒါမယုံရင်เจ้าလာကြည့်ပေါ့သူတော်တာကိုညံ့လို့ပေါ့တကယ်ဟုတ်တယ်စကားအဲ့ဒီစကားလေးရေးထားတယ်ဒါကတော့မာနထောင်လို့တဲ့အတွက်ကြောင့်ရေးတာမဟုတ်ဘူးကို့မှာဒီလောကုတ္တရာတရားပဲနဲ့ပတ်သက်ပြီးတော့မပြည့်စုံသေးပါလားဩဘယ်လိုပုဂ္ဂိုလ်တော့ဖြင့်ဘယ်လိုအကျင့်တွေကောင်းနေတဲ့ဘယ်လိုပုဂ္ဂိုလ်တော့ဖြင့်ဘယ်လိုတရားဟောတွေတော်နေတဲ့လို့ဒီလိုချင်းမွန်းစရာပုဂ္ဂိုလ်တွေမရှိဘူးလားရှိပါတယ်ဗျာအဲ့ဒီလိုသူများကိုတော်နေတဲ့ဆိုတာဟာကိုယ်တိုင်းကညံ့နေသေးလို့ပဲမှန်ပါပါဒီလိုမလားနော်မှန်ပါဗျာအဲ့ဒါကြောင့်မလို့ဆောင်းမုတ်ကလေးရေးထားတာပါသူတော်တာကိုညံ့လို့ပေါ့ဒီလိုဆောင်းမုတ်ကလေးကြောင်းရေးထားတယ်မမေ့အောင်လို့လက်ပစ္စည်းမှာရေမှုဝန်သောအလုံးငါးသာမြတ်လာစွာဟုထေရဆရာစသာပြင်ပထိုးမညွတ်လို့ပဲအထင်ကြီးလာပြီဆိုတဲ့ပုဂ္ဂိုလ်တရားဟာကိုယ့်ရဲ့ဆရာတွေတမတွေကိုယ့်ရဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေကိုသိပြီးတော့အယုအသေးမပေးခြင်းတော့ဘူးတဲ့ဂရုဂါရဝနိဝါဒဆိုတဲ့မင်္ဂလာတွေမရှိတော့ဘူးတဲ့ဒီလိုဆိုလိုပါလေမှန်ပါဗျာလက်ပစ္စည်းမှာရေမှုဝန်သောအလုံးငါးသာမြတ်လာစွာဟုထေရဆရာစသာပြင်ပထိုးမညွတ်လို့ပဲကိုမြောက်ကြွသူ့ကိုချလျက်ဓတ္တမမြည်ထုတ်ခေါ်သမုတ်တိအတုကံတပရဝမနာကိလေသာဖြင့်မဟာစေကြီးလွှမ်းဖိစီ၍အပြီးကိုင်ဆက်လွတ်ပြီပဲလင်မလွဲမှန်စွာငရဲရွာသို့အုံငါရဝုံချဆောင်တွန်းသည်သုံးပန်းလျက်ဖန်ခင်သည်တဲ့ဟောဒီစစ်တီတမတော်ဆယ်ဓာတ်ကိုနိုင်အောင်မတိုက်နိုင်ဘူးဆိုရင်တော့မန္နမင်းရဲ့လက်ထဲမှာသုံးပန်းနေဖြစ်ကုန်ပြီတဲ့ဘာတွေဖြစ်တယ်လဲသုံးပန်းဖြစ်နေဖမ်းသွားပြီဆိုကြတဲ့ကသူတို့ကမနှိမ့်သက်ဘူးလားသိကြပါဗျာကိုစင်တို့နိုင်ငံရေးအရာတွေစစ်ရေးအရာတွေကြည့်ပါလားစစ်တိုက်လို့ရှုံးပြီဆိုရင်သုံးပန်းနေဖမ်းသွားတယ်မလားဖမ်းသွားတယ်ဆိုတဲ့ကသူတို့ခိုင်းရင်လည်းခိုင်းမယ်ပြန်လွတ်ခြင်းလည်းလွတ်မယ်တတ်ပြခြင်းလည်းတတ်ပြမယ်သုံးပန်းဆိုတာပြောလို့မရဘူးပေါ့ကိုစင်တို့ဆိုတော်မျိုးတော်တို့ဟာလည်းဟောမန္နမင်းရဲ့စစ်တီဆဲတဲ့ထဲမှာဟောသုံးပန်းနေဖြစ်နေကြတာကိုသုံးပန်းနေဖြစ်နေကြတော့ဘဝတိုင်းမသေးခဲ့ဘူးလားသိခဲ့ပါဗျာဘဝတိုင်းအိုခဲ့နာခဲ့သိခဲ့ရတယ်ဒါကြောင့်မလို့မန္နမင်းကကျဲ့သလိုဒီစစ်တာဆယ်ဓာတ်နဲ့နှိမ့်သိညှဉ်းမှန်းခြင်းကိုပြုနေတော့ယောဂီပုဂ္ဂိုလ်သူတော်စင်တွေကသုံးပန်းအဖြစ်ကလွတ်မြောက်အောင်တော်လှန်ရမယ်လို့ဒီလိုဆိုလို့တယ်နော်မှန်ပါဗျာမန္နမင်းရဲ့စစ်တာဆယ်ဓာတ်အကြောင်းပေါ့ဧဒါနမုဇိဒေသေနာကာနတရိပါရိနိနာနံသူတော်စီနာတိဇတဝါဇလဗတိဒုက္ခံနဲ့မန္နမင်းရဲ့စစ်တီဆယ်ဓာတ်မှာနှိမ့်စေခြင်းညှင်းဆဲခြင်းခံနေကြရတယ်အတူတော့မရဲရင်တဲ့ပုဂ္ဂိုလ်ကတော့နန္ဒိုစတ္တဇေရကိုနာတိမအောင်နိုင်ဘူးတဲ့ရဲရင်တည်ကြည်တဲ့ပုဂ္ဂိုလ်မဟုတ်ရင်ကြောက်နေမယ်ဆိုရင်ဒီစတ္တကိုအောင်မမလားမအောင်ပါဘူးဗျာဒါကြောင့်ဦးဇင်းတို့တမတော်သားတွေလောကမှာပြောကြတဲ့စကားရှိတယ်မိမိရဲ့စွမ်းအားကိုယုံကြည်ခြင်းရန်သူအခြေအနေကိုနားလည်ခြင်းသည်တိုက်ပွဲတရားမှာအောင်ပွဲတရားရစေ၏လို့ဒီစကားလေးရှိတယ်ဒါကြောင့်ဦးဇင်းတို့စေတမျိုးတော်တို့ရဲ့ဒီယောဂီသူတော်စင်တွေလောကမှာလည်းပဲဒီလိုပြောရမှာပဲဘယ်လိုပြောရမလဲဆိုတော့မိရဲ့သမ္မပဒံလုံးလားဝရိယလည်းယုံကြည်ထားရမယ်နော်မှန်ပါဗျာသမ္မပဒံလုံးလားဝရိယကိုယုံကြည်ထားတယ်လို့မန္နမင်းရဲ့စစ်တပ်ဆယ်တပ်ဟာတို့ကိုအမြဲတမ်းအနှောက်အယှက်ပေးပြီးတော့တိုက်ခိုက်နေတာပါလားဆိုတဲ့ရန်သူအခြေအနေကိုလည်းနားလည်အောင်လေ့လာဖို့မလိုဘူးလားဟုတ်ပါဗျာအဲဒီလိုရန်သူအခြေအနေကိုလည်းနားလည်ပြီးမိမိရဲ့သွားဝရိယလည်းသိချပြီဆိုတော့ကဲယောဂီပုဂ္ဂိုလ်တွေတိုက်ပွဲတရားအောင်ပွဲတရားရမှာသိကြပြီလို့ဒီလိုဆိုရအောင်မှန်ပါဗျာသူတော်မရဲရင်တဲ့ပုဂ္ဂိုလ်ကတော့နန်းထိုစစ်တာဆဲဓာတ်ကိုနာတိမအောင်နိုင်ဘူးတဲ့
မရဲရင်ဘူးကြောက်ရွံ့နေတဲ့ဆိုတဲ့ပုဂ္ဂိုလ်တွေကစစ်တပ်ဆဲတာကိုမအောင်နိုင်ဘူးတဲ့သတ္တဝါစအောင်မြင်အောင်တိုက်ခိုက်ပြီးကဒုက္ခချမ်းသာကိုဝါဒုက္ခမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ဆိုတဲ့ချမ်းသာကိုလဘတိရနိုင်ပါတယ်။နိုင်အောင်တိုက်ခိုက်နိုင်ပြီဆိုရင်တရားဝရိယတတိသမာဓိပညာဘုံ၅ပါးလက်ကင်ထားဘောဓိပက္ခိယ38ပါးသောတမ္မတော်သားတွေကိုအဖို့လုပ်ပြီးတော့တိုက်ထုတ်ပြလိုက်မယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်အောင်ပွဲမရဘူးလားရပါတယ်ဗျာအောင်ပွဲရသွားတဲ့ပုဂ္ဂိုလ်ကတော့ဒုက္ခချမ်းသာကိုလဘတိရနိုင်တယ်။ဘာရနိုင်လဲဒုက္ခချမ်းသာကိုလဘတိကောင်းစွာမသွေပိုင်ပိုင်နိုင်နိုင်ရရရှိနိုင်လေတော်တည်းနောင်၌ချမ်းသာ၌ရွာမဲ့ဖို့ကိုလင်းလူကသူကိုမတုကုသိုလ်မှု၌ကိုပြုကိုကြွကိုလုံးလာ၍ကိုထကိုနှိုးကိုအားကျိုးမှကိုကျိုးကိုသာကိုပြရ၏ကိုကိစ္စကိုလို့ရမှာမလားမှန်ပါဗျာကိုရဲ့ဒုက္ခကိုရင်နာရင်သိရင်ဆိုတဲ့တရားတွေကိုမိဘတွေဆွေတွေမျိုးတွေအပေါင်းအသင်းတွေကလာပြီးတော့အကူအညီပေးနိုင်မှာမလားမပေးနိုင်ပါဘူးဗျာလွတ်မြောက်ရေးအတွက်အကူအညီမပေးနိုင်ဘူးလွတ်မြောက်ရေးအတွက်အကူအညီမပေးနိုင်တော့ကိုကိစ္စကိုပဲဖြေရှင်းပြီးတော့ကိုဒုက္ခကိုစသိအောင်လုပ်ရမှာပဲမဟုတ်လားမှန်ပါဗျာနောင်၌ချမ်းသာ၌ရွာမဲ့ဖို့ကိုလင်းလူကသူ့ကိုမတုကုသိုလ်မှု၌ကိုပြုကိုကြွကိုလုံးလာ၍သူတစ်ပါးကိုတုမနေပါနဲ့တဲ့ကိုကုသိုလ်မှုကိုရအောင်ကြိုးစားပါတဲ့ဒီလိုဆိုလို့တယ်နော်မှန်ပါဗျာမိမိရဲ့ကုသိုလ်ရေးရာမှာမိမိတို့ကိုယ်တိုင်ကြိုးစားမှမိမိတို့ရရှိနိုင်တယ်ကိုပြုကိုကြွကိုလုံးလာ၍ကိုထကိုနှုတ်ကိုအားကျိုးမှကိုကျိုးကိုသာကိုပြရ၏ကိုတာကိုဝန်မလွန်စေတိုက်ကိုအားဆိုင်ဟုညာ၌မျောစာသဘောရလျက်ယမစာရီလေးဝတိနှင့်ယောဂီတို့ထုံးမျက်နှလုံးကိုပိုက်ကျုံဝမ်းတွင်ယူဖြောင်းစင်သည်ပြေကင်းမိစ္ဆာမဒိန်ဒီလို့မန္တလေးသတော်ဘုရားကြီးကမဂ္ဂရိဝလင်္ကာမှာမိမိရဲ့ခွန်အားဗလာဝရိယနဲ့စိုက်ထုတ်ပြီးတော့ကြိုးပမ်းမှုရမိန်ကြတော်မူခဲ့တော့ယနေ့ဆွေတော်မျိုးတော်များတို့ဟာလည်းပဲယခုဟောပြခဲ့တဲ့မာနမင်းရဲ့စစ်တာဆယ်ဓာတ်ကိုနိုင်အောင်တိုက်ခိုက်ပြီးကြကမှမဝရမနာယမတရားသင်္ခတ္တနိရောဓနိဗ္ဗာန်ကိုကောင်းစွာမသွေမြင့်မောက်ပြုဆက်ရောက်လို့ချမ်းသာကြပါစေကုန်သတည်းဒီရန်ဒိဋ္ဌတို့သာရမောဓမ္မေဟွန်တို့သာဂရဝါသာဝေပိတတ္တကာလေနသမ္မာဒေဝဘောတတုယတာရကေတုဘောရဏတုရာဇာနောတထေဝိမံရာဇာရကတုဓမ္မေနအတနောဝပဇံပဇံဒီဆိုတောင်းအတိတဂါရဏပုတ်နဲ့ယနေ့ဓမ္မသဘင်တရားပွဲဏီကုံချုပ်ပြီးတော့ဒီတော်မျိုးတော်များနှုတ်ဆက်ပါလေသာဓမ္မောပရိယပฏิပါပฏิဝေရဟုဆိုံသောတရမသုံးပြသာသနာတော်မြတ်သည်ဒီရန်နဲ့ငါတော်များမြောင်ရှိကြကာလပါလုံးဒေတတုဝိဒါနဝါရိယမတိဝေလျံជីဝိရှုံနေစေဝငယ်တို့တည်ထွန်းတောက်ပါရပါစေသာဝေပိကျွမ်းမဲ့သောလုံးစုံလိဖြစ်ကုန်သောတတ္တလူနာပြမသတ္တဝါပေါင်းတို့သည်ဓမ္မေရှင်သောဖရာဟောကြားမြတ်ဘောတရားတော်၌သာဂရဝဟွန်တုကိုယ်ွယ်ရစေကံဖြစ်ဟုနှင့်နဲ့ကာယုံကြည်စွာဖြင့်ပညာစီမိထွန်းညှိပြီး၍ကြောက်ထီအတူလေးမူနိုင်ကြပါစေဧဝလူတို့အပေါင်းပွားစီညအောင်ကြောင်းရင်မှန်တုံကျေးဇူးပုံသာသစ္စုံခေါ်လင်းမို့နာမင်းသည်ကာလေနရွာခြင်းတရားညာအခ၌ဝါကာလေနမြေညရာရမှ9ရက်တကြိမ်မြေလာစရမှ10ရက်တကြိမ်မြေကောင်းစရမှ15ရက်တပက်ကတကြိမ်ရွာခြင်းတရားညာအခ၌သာမဘောတတုကောင်းစွာမသွေရာဖြိုးသွန်ပါစေတည်းသာမဘောတတုအေထံစွာမြုပ်ပြည်ရွာတို့သာယတင်မောစီရင်ပြောအောင်ဖြောဖြောဝုံဝုံကောင်းစွာရွာဖြိုးသွန်ပါစေတည်းဘောရဏရှိအထကျော်ခါတော်ကတည်သောထုံးတဲ့ဘုံရောင်တကြကုန်သောသူရာဇာနောမသမတဤသို့စားသည်ဖရာအလောင်းရှင်မင်းကောင်းတို့သည်ဗဇံတိုင်းသားပြည်သူဘိုလ်လူပေါင်းကိုဓမ္မေနရာဇာရံ10ပါးမင်းကျင်တရားဖြင့်ရခင်တို့ရာဓမ္မိပါရာတိနေကဖြင့်ပြစ္ဆာမလိန်ရမညင်အောင်ထိမ့်သိမ်းစောင့်ရှောက်ခဲ့ကြလေုံတကဲ့သို့တေဝတို့ဖရာအလောင်းရှင်မင်းကောင်းတွေနဲ့မချတမူလာတို့သာလင်ရာဇာနှလုံးညာရည်လေယုံရည်ဖြင့်ဉာဏ်ပြည်တော်စုစိုးမိုးပြုသည်သမုဒိနတို့မင်းမြတ်သည်အိမံပဇာမေတ္တာချီနောင်ညီနှင့်နောင်ဟုပြည်တော်စုဝါဤလူများကိုဝါဤမပဇာရှမ်းကချင်းကရင်မွန်ချင်းကရရခိုင်စသည်အပြင်ပြည်တော်စုနောင်ဘွားညီကိုတိုင်းရင်သားရဲ့ပေါ်မှာဓမ္မေနရာဇရံ10ပါးမင်းကျင်တရားဖြင့်အာဒနောပဇာဤဝါယင်မှပေါက်ဖွားမိမိရဲ့သာသမီကိုကဲ့သို့ရဂတုကောင်းစွာမသွေးဆောင်ရှောင်နိုင်ပါစေတည်း
ရေကတုမေတ္တာကရုဏာဖြန့်ချီကားဖြင့်တရသောနှုတ်ပြမစုမို့ဇေဖြုသွန်ကတိုင်းရသောပညာဝန်တောက်တကုံဆောက်၍ကောင်းစွာမသွေစောင့်ရှောက်နိုင်ပါစေတည်းအားလုံးသောစေတော်မျိုးတော်များကိုယ်ကြမ်းမှရင်စိတ်ချမ်းသာခြင်းတည်ကြပါစေ